Ya Yarana Dea Yarana Tanga Yarana Siatama Dua Yotimyano Lesomo Yeshiko Buddha Bumyoman Leo Korojaya Do Buzonda Panama Siranadra Pinya Uriya Doja Mimiru Aloshia Downda Adamo Mate Nido Nay Bandologang Toga Katin Kenya Pido Nay Bandologang Tangaya Kilitaro Choya Nyaya Denya Pido Nay Bandologang Mimiro Ato Sepida Vibadana Nyandi Lemyanza Menyando Jesu Bu Yui Naibando Myamau Bu Naini Biesi Mogo Tawaga Lewi Yogi Durosi and Bondo Kamya Mula Nepia Sambo Lingago Nina Pia Yuso Budo Javazo Kamya Bidona Mudo Shinomia Pia Pena Yuju Leso Moyo Shiko Ukai Bi Pia Daro Yasi Pidora Mudo Jesu Roshi Aga Ma Bandita Mogo Siaro Piaji Jesu Ro Kondo Nyano Rogo Amye Tavra Ute Matabi Siaro Piaji Ma Pidika Domongo Moina Jaja Aneta Tobi Kanda Nyaya the Bo Baba the Yinga Pia Aboja Soma Hoja Dwara Muda Ubanedia Adai Poniro Lila Tadala Juda Tadala Nya Yadala Go Dagaragamari Ajili Bigava Me Ngadi Mocha Diami Dunga Boajaba Diyami Chain Baina Lododi De Maumi Nya Uma Dodomi Madi Mocha Diyami Chain Baina Lododi De Maumi Nya Uma Dodomi Ade Maumi Nyauda Diale Chinchiga Salajaya Did Town Doashi Segune the Paula di Josadiani said and Jimba Lada Mogo Badani meaning the Ascambo Yale Chawemia Lada Ne Nana Bandia not a day of a chamarore. They are my building who somebody said Livali Nenele Nat Hongida. Somebody said Bidonia dia Livabo. We badia Mabidona, Tambadia Bidonabo. Area Obisa Gadabonyada said, She come 2 Bidonia, the Mubo. Nadaka, a Diruba Didawada said, Didn't Leopa de Yama, Nitayajane, Bidonia the Mule. Naga Taburi Duba Nadia said, Siagon Bandian, Miwemu Mania, Bidonia the Mule. Naga Atatama Panidi said, Go, Mepo Yajira, some shop dog, Juda Nanyale, Bidonia the Mule, Dilemu Giama, Obisa Gadabonia da Segaro, that she come to Shido. The Lumino da Lava, don't Vaya Tajarago. Tana Dila, Chongling, Lupi, Luba, the Mayanaimu. And a mimiru a day galado and Dana Guru Dila Guru, Juda Vida Boguri. These are not Arine, Ted Agajara, Kudima Wida Nyamelo, Ted Logo, Atugo Yan Yara. And the Wida Sarana Bamba Naro, the Biolo Yare. The Luri, Ero, Sarana, Jong, Dana Dila, Sarana, Jong Dimule, the Luboa Gomiana Mubo, the Ludana Runa Majona Mubo, the Luboda, the music and the machine Mubo. The Lucia Bandi the Madrijo Namubo,
ဒီအကြောင်းကောင်းတွေပေါင်းစုံညီညွတ်နေသည်တိတ်ကပြုခဲ့ကြတဲ့ဒါနသီလတွေစရဏအကျိုးတရားတွေလို့ဆိုရမယ်အဲ့ဒါကိုပုပ္ပိသကတ္တပုံညာတဆက်ရှေးကောင်းမှုနဲ့ပြည်စုံတဲ့ပုဂ္ဂိုလ်တွေလို့ကိုယ့်ကိုယုံကြည်ထားလိုက်ပါနောက်တစ်ခါပฏิရူပဒေသာဝါဒဆက်တဲ့တစ်နှစ်လျောက်ပတ်တဲ့တစ်နှစ်လျောက်ပတ်တဲ့ဆိုတာတရားစစ်တရားမှပွင့်လင်းထုံးကားနေတဲ့နေရာမျိုးကိုဆိုတယ်ရွှေပေါငွေပေါ်တဲ့ရောက်ကိုဆိုတာမဟုတ်ဘူးလူဦးရေပေါ်တဲ့ရောက်ကိုဆိုတာမဟုတ်ဘူးတတိသေးကြတဲ့ပေါ်တဲ့ရောက်ကိုဆိုတာမဟုတ်ဘူးသူတို့ကောင်းတရားစီပင်ထုံးကားနေတဲ့နေရာမျိုးသည်ပฏิရူပဒေသာဝါဒအရာစေအောင်မိထားပါအဲ့တော့လွန်ကစားနှစ်ပေါင်း2500ကျော်ကဘုရားပွင့်ရအိန္ဒိယနိုင်ငံအဝန်းယူသနာ900ရှိတဲ့မိသိမဒေသကြီးဟာဒါပฏิရူပဒေသာဝါဒအရာပေါ့ယနေ့ချိန်ကရောသူတို့စီမှာပစ္ဆံတွေရလို့ဖြစ်သွားပြီဘုရားတက်ကဒီမှာပစ္ဆံတွေရဖြစ်တဲ့ခဏကျွတ်စီကကုသနာထုံးကားစီပင်နေတဲ့ပฏิရူပဒေသာဝါဒအရာစစ်ဖြစ်နေပြီဒါတော့ကိုဘုံကံပေါ့ကိုဘုံကံပေါ့ဒီလိုတွေဘုရားအဆုံးအမဆိုတော့ကထိုက်တဲ့နေရာမှာနာသမျက်ကိုမထိုက်တဲ့နေရာမှာကွဲပြောက်သမျက်ပဲဒီလိုတွေအဲ့တော့တိရိဓမ္မသောကမင်းတို့လည်းတဲ့ရှင်မမောဂလိဗုဒ္ဓတိသမထေရအနာဂတသာညာနဲ့အခါဆင်ခြင်စဉ်းစားကြည့်တော့ဖျားပွင့်ရအိန္ဒိယနိုင်ငံမိသိမဒေသမှာဖျားအဆုံးအမတွေကွဲပြောက်မှမြင်တော်မူသကိုဒါမှမဟုတ်ကိုယ်တိုင်ကိုယ်ထာနာသာနာပြုမထေရစေတို့ပြည်ကလားသာနာအဆက်မပြတ်ပါသေးငါကြိုးစားသွားလားဗမာပြည်ကျတော့သူ့နာဘုံမီဆိုတာကဟိုတထုံဒေသလေးကိုကွက်ကက်ကလေးဆိုတာမဟုတ်အင်ဒိုချိုင်းနာကျွန်းတယ်တစ်ခုလုံးခုမာလာယူကျွန်းတယ်ဆိုတဲ့မလေးရှားတို့စင်ကာပူတို့အင်ဒိုနီးရှားထအောင်ဒါအကုန်လုံးသူ့နာဘုံမီလို့ပြောရမှာဒီလိုတွေရှင်သောနာနဲ့ရှင်ဥဒ္ဒရမထေရဟန္တာနှစ်ပါးအမှုပြုပြီးကရဟန္တာ၅ပါးကြွရောက်ပြီးကလာပါဏာပြုခဲ့တဲ့နေရာဒီလိုတွေအဲ့တော့ပစ္ဆန္ဒရိယဆိုတာကမိဇမဒေသမှာတော့ယဟန်ခံမဲ့ဆိုရင်အနည်းဆုံးတန်ခါ10ပါးကချီးမြှောက်မှယဟန်ဖြစ်ရတာကိုပစ္ဆန္ဒရိယတော့၅ပါးသောတန်ခါချီးမြှောက်မှယဟန်ဖြစ်နိုင်တယ်ဒါမှမဟုတ်၅ပါးကြွပြီးဒီကလာတိမ်သမုတ်တော့လည်းမထူးဘူး၅ပါးသမုတ်မှအနည်းဆုံး၄ပါးမှတန်ခါလို့ဆိုနိုင်တာကိုဒီလိုတွေအဲ့တော့၅ပါးဆိုတော့ယဟန်ခန္ဓာကျတော့၅ပါးချီးမြှောက်မှဒီလိုတွေအဲ့ဒီအတွက်လုံလောက်အောင်လို့၅ပါးကြွကြတာအဲ့တော့တထုံသာနာမိတ်လာတဲ့အခါပကံသာနာစီပင်ထုံးကားလာမှမြင်တဲ့အခါသူတို့ကောင်းတဲ့ယဟန်နာကြီးတွေကကြောင်းကြမဲ့မနေကြဘူးသာနာအရေးကိုတွေးအိမနေကြဘူးဒီလိုတွေအမြဲမပြတ်သူတို့ဆင်ခြင်နေကြတယ်ဒီနေရာမှာအာနယ်လာတော့သိတယ်တနေရာမှာစီပင်ထုံးကားမှလည်းမြင်တော်မူတယ်ဒီလိုတွေအဲ့တော့ရှင်အာရမထေဆိုတာယဟန်တာသို့သော်ရှင်သောနာတို့ရှင်ဥဒ္ဓမတော်50မြောက်တစ်ပည့်50မြောက်တစ်ပည့်အဲ့လိုတွေအဲ့တော့ပကံကလည်းအနောထာမင်းကလည်းဘုံလက်ယုံနဲ့ပြည်စုံတဲ့ပုဂ္ဂိုလ်အဲ့တော့ကိုယ်ွယ်နေရတဲ့မိယုဖလာကိုယ်ွယ်လာတဲ့အရေးကြီးတွေကလည်းအကျင့်ဉာဏ်တစ်ခုမှမကောင်းဘူးဒါကိုအနောထာမင်းကြီးကမနှစ်သက်ဘူးအဲ့တော့သို့သောအစားထုတ်ကိုယ်ွယ်တရားလည်းအစ်စ်မှန်ကမတွေ့သေးတော့ဒီတိုင်းသီးခံပြီးတကလားဘုတရားမပြတ်ပေကံထောက်ပံ့လို့ကြွေးမွေးနေရတာကိုဒီလိုတွေအဲ့တော့ပညာရှိတဲ့မင်းကအဲ့လိုတွေစဉ်းစားဆင်ခြင်မှုနဲ့ပြည်စုံတဲ့နှလုံးကြီးလက်ယုံကြီးပြည်စုံတယ်ပဲပြောကြပါစို့အဲ့တော့အရှင်အာရမထေကြွလာတော့အိန္ဒြေတံပတ်တရားစာကြီးညိုပွေဟာပေါ့ယဟန္တာဆိုတာဘာမှအပြစ်မရှိတော့ဘူးသွားဘုံလာဘုံအဲ့တော့ကြည်ဘုံရှုဘုံပြောဘုံဆိုဘုံအကုန်လုံးတကားလဲတတိတံပစဉ်အမြင့်မြတ်ထိမ့်ချုပ်ပြီးတကားလားပြောတာဆိုတာနေတာထိုင်တာသွားတာလဲလားဒီလိုလေးဆိုတော့ကြီးညိုပြီပေါ့ဟိုကလည်းဉာဏ်ရှိတဲ့မင်းဆိုတော့နောက်တကအရင်မြတ်တပည့်တော်အဆုံးမဩဝါဒလေးအချင်းချင်းလေးဟောပါဗျာချင်းမြင့်ပေးပါဗျာဆိုတော့အပမရောအမတံပဒံပမာရောမိသုနောပဒံအဲ့ဒါလေးဟောပေးလိုက်တာပဲကိုယ့်အသေးကိုမမေ့မတရားမှပြည်နိဗ္ဗာန်ရောက်မယ်ကိုယ့်အသေးကိုမေ့နေသေလို့မဆုံးဘူးပေါ့ဒီဟာလေးကိုအချင်းချင်းလေးဟောပေးလိုက်တာဒါနဲ့ဗုဒ္ဓဘာသာတက်ဝင်သွားတာဒါမို့အနောထဘုံကရှင်အရဟံခုံပြန်ကြလာဝဲလို့သာနာဥဒ္ဓမှာဘယ်လိုလေးဆိုထားတယ်အဲ့တော့ရှင်အရဟံမထေမြတ်နဲ့အနောထမင်းတို့ကုသိုလ်အနောထာမင်းတို့ဒီပညာရှိနှစ်ဦးရဲ့ကျိုးစားရွက်ဆောင်ခြင်းကြောင့်မို့ဖရာအဆုံးမတို့မူရင်းမပြတ်ခမြောက်ကျွတ်တို့လည်းတဲ့တရားလက်စင်ကံလို့မှအခုရောက်ရှိလာတာဒါကိုဘုံကံလို့ပဲပြောရပေမှာပဲဒီလိုတွေအဲ့တော့ပฏิရူပဒေသာဝတ္တယအစစ်မှနဲ့နေထိုင်ကျင့်သုံးနေထိုင်မှုနဲ့ပြည်သုံးနေကြပါပြီနောက်ကတပ်ပုရိသုဘနေတရားဖြစ်တော့ကြီးလို့ရှင်မဟုတ်ဆရာတော်ဖရာကြီးဆိုတဲ့ပုဂ္ဂိုလ်ကတာမန်ပုဂ္ဂိုလ်မှမဟုတ်တာပဲအဲ့ဒါဘယ်လိုပဲဘယ်သူတွေဘယ်လိုပဲပြစ်မှတ်ပြီးတော့နေကြပေမဲ့လေယဟန္တာကယဟန္တာပဲဘာမှညင်းလို့မရဘူး
အပါတော့အသွေးတော့အယိုးတော့ဒီလိုတွေဓာတ်တော်တွေချပြဒီတော့မှမကပဲနဲ့မျက်လုံးတော့တစ်စုံလုံးတစ်ဖက်ထဲတယ်မို့တစ်စုံလုံးမြည်သည့်တက်ရှိတတ်တော်မှာဆိုမျက်လုံးဟာအနုညာဆုံးပဲအဲ့တော့တော့မီးပြင်းတဲ့အခါရှို့ပြီးကားလာမိတကြိုးနေတာကိုပေါက်ကွဲထွက်သွားဖို့ကောင်းတာပေါ့အလုံးမှမပြတ်ဘူးအလုံးမှမပြတ်ဘူးအဲ့တော့တဆူကတော့အမရပူရကဟိုမိတကြိုးတဲ့နေရာမှာတည်ထားတဲ့ဓာတုရမသေတီမှာဌာပနာလိုက်တယ်ပေါ့ကျန်တဲ့တဆူကတော့မိုးပုံမှာလည်းဌာပနာဖို့သို့တော်မဌာပနာပဲနဲ့ဒီတိုင်းပူဇော်ခံထားတယ်နောက်အကြောင်းကြီးလို့ရောက်ခဲ့လို့ချင်းဖူးခဲ့ကြအလုံးမှမပြတ်ဘူးအဲ့လိုနောက်ကနည်းနည်းပဲ့ကြတယ်ဒါပေမဲ့ဓာတ်တော်တွေအကုန်လုံးဥနေပြီဒီလိုကြီးငကိုတော့ဆရာတော်ဖိတ်သတင်းသုံးသွားရာကျောင်းကြီးထဲမှာဟိုကြီးဥထုကြီးနာမှာပူဇော်ခံထားတာပါအခုတော့ဆက်လက်သတင်းသုံးတဲ့ဆရာတော်ကသူ့ကျောင်းမှာပြောင်းရွှေ့လို့မှပူဇော်ခံထားတယ်လူလာတိုင်းလည်းဖွင့်ပေးဟမတူဒီလိုကြီးဘုန်းကြီးတော့ဟိုကိုကျေးဇူးလည်းသူ့ပေါ်မှာမကင်းမဲ့ကိုဒီလိုကြီးအဲ့ဒီမှာအဲ့တော့ကြီးလို့ရှင်မဟုတ်ဆရာတော်ဘုရားကြီးဆိုတဲ့ပုဂ္ဂိုလ်ကြီးအယိုးတော်အသားတော်သူတော်ဓာတ်တော်ချပြဆရာတော်ကြီးတပါးမှလားဆိုတော့ဟုတ်သေးဘူးအဲ့တော့ဆရာတော်ဘုရားကြီးအန်တေဝါတိကတပည့်ပရိယတိပฏิပတ်တိဆွေဆုံးတပည့်ဟောပကုတ်ကုခိုင်မြိုင်မြို့နယ်ဇီရောကြီးရောကမြတ်တိရအကြောင်းနဲ့ဆရာတော်ဥဒကရတက်တော်80တင်မှာ1980ခုနှစ်ဘုန်းကြီးတို့ဒီတက်လိုက်စားကလာနှစ်ပေါ့82ခုမှာ1982ခုနှစ်မှာခန္ဓာချပါတယ်အင်ကြီး400ကျော်လောက်ရှိတဲ့ရွာပေါ့သိပ်မဖုံပြောရှာပါဘူးဘုန်းကြီးမြတ်တိရအကြောင်းတဲ့လို့ဘယ်နှကြောင်းများရှိလို့နာမည်တွေနဲ့တကွဖြစ်နေတယ်အောင်ပြီမဟုတ်ပါဘူးတကြောင်းနဲ့ရှိတာပါဒီလိုတွေအဲ့တော့ဘုန်းကြီးဟိုမိတကြိုတော့ဒီတိုင်းမထင်မပေါ်တယ်မိတကြိုတော့ဘယ်သူမှမထင်ဘူးပေါ့ညသကောင်တနွေးကြမှာအယောင်ဝါတွေထွန်းတောက်နေတော့မှထူးဆန်းလို့သွားကြည့်တော့ဓာတ်တော်တွေအပုံလိုက်ဒါဆရာတော်ဖေးရပရိယတိပฏิပတ်တိတပည့်ဟိုသူ့ရဲ့တခါကြိုးစားချက်ကလေးတွေရေးမှတ်ထားတာလေးတွေဘုန်းကြီးကူးပြီးတဲ့ကလာအခုကိုနာမှာရှိထားတယ်ပေါ့လေသူ့ရဲ့ကြိုးစားချက်ကလေးတွေနောက်သူ့ရဲ့အဋိဌာန်ချက်ကလေးခင်ဗျားတို့လည်းအဲ့တိုင်းဒိဋ္ဌာန်မကောင်းနဲ့အားထုတ်နေတဲ့အခါမှာတရားမြည်ရဲ့ကိုမသိတော့ငါသည်တဏှာဥပါဒံကံဟုသောပစ္စုပန်သမှုရိယသစ္စာနှင့်ဇာတိဇရာမရဏဟုသောအနာဂတ်ဒုက္ခသစ္စာတို့ငြိမ်းချမ်းဖြစ်သောတရားရှုပွားမှုကိုလှုပ်ခြင်းလင်းဤလှုပ်မည်မလှုပ်ခြင်းလင်းဤလှုပ်မည်နောက်သို့ဆုံးမည်မဟုတ်အဲ့ဒါဆရာတော်ဥဒရရဲ့အဋိဌာန်ချက်ကလေးအဲ့တိုင်းကြိုးစားသွားတာဒီလိုကြီးပထမတစ်ခါကြိုးစားတဲ့9နှစ်လောက်ကြာသွားတယ်ဘာမှမဖြစ်ဘူးအဲ့ဒါလည်းသူရေးထားတယ်နောက်ကဆက်ကြိုးစားတယ်3နှစ်ကျော်လောက်ကြာသွားဘာမှမဖြစ်ဘူးနောက်တစ်ခါတော့ပေါက်ပြောက်သွားတယ်ဒီလိုအဲ့ဒါနောက်တစ်ခါဟိုတတူးမျိုးနဲ့မြင်ကူဆရာတော်သူကတော့ပရိယတ်တိတပည့်တော်မတော်တော့မသိဘူးပฏิပတ်တိတပည့်တော့သေချာလိုက်တာမဟုတ်ဥပနိဒေအာထုသွားတာဆရာတော်ဖျက်ဥကုသလာတဲ့တက်တဲ့66မှာခန္ဓာချသွားတယ်ခန္ဓာချကနေအခါမဲ့ပန်းနေများပွင့်လို့ညောင်မင်းအောက်မှာညောင်မင်းလေးများပေါက်လို့သူတို့ထူးဆန်းတယ်အများကြီးပြသွားတာနောက်တကဟိုမြန်အောင်မျိုးကနန္ဒုံကျောင်းနိုင်ဆရာတော်ဥဒါကနာသူကတော့ပရိယတ်တိတပည့်တော်မတော်တော့မသိဘူးပฏิပတ်တိတပည့်ပฏิပတ်တိနိဂံတော့ဒီစဝိုင်းကြီးကိုသူ့ကျောင်းမှာထောင်ပြီးကြလားသူ့စီချင်းကတဲ့ဒကာရမတွေဟောသူတတ်တယ်လို့မှတ်တယ်လို့ဟောကြားဆုံးမှသွားသေးတာပဲတက်တော့86မှာလာပြန်တော်မူသွားတယ်ဟိုစာရေးဆရာမြတ်တန်းဆန်တို့ဘာလို့သွားပြီးကနီးလို့ဆိုစမ်းသတ်နေကြသေးတာပဲပြီးတော့မှထင်းမမော်တွေမိသေးကြတော့တတ်တော့တယ်ပုံလိုက်ဒီလိုကြီးနောက်တစ်ခါဟိုကတာခိုင်အင်းတော်မျိုးနဲ့မိုးယူဆရာတော့မိုးယူဆိုတဲ့ဟိုရွာလေးကိုခေါ်စကံပြုပြီးကလည်းတော့ရဆောက်ပြီးပြတရားဓမ္မအထုနဲ့ပုဂ္ဂိုလ်ကြီးမှဝတ်တာပါပဲမြေကြီးရှင်းကဟိုထွန်းဆက်မောင်းသမားနေဟုတ်ပြီးတော့မှဟိုတာနာပါဝင်လာတာပေါ့ဗမောမိုးကိုရည်သားတွေပါမှဝင်အထုတ်သွားသေးတယ်ဒီလိုတက်တော့သိမ့်မကြီးလိုက်ပါဘူး63လား4လားအဲ့လောက်ပါပဲဟွာလဲ73 4ပါပဲရလိုက်ပါတယ်အဲ့တော့ပြန်တော်မူသွားတော့ဓာတ်တော်တွေအပုံနဲ့ခြားပြန်တာဒီလိုကြီးနောက်တစ်ခါမိုးကုတ်ဆရာတော်ဖေးမရှိတဲ့နောက်မှာမိုးကုတ်မြို့ကအဲ့မင်္ဂလာတိုက်မှာဆက်လက်ပြီးကကြောင်းထိုင်တဲ့ဆရာတော်ဥဒေစိန်တာတက်ရှိထင်ရှားတော့ကတော့သူမိုးကုတ်ဆရာတော်ကြီးလည်းသိကြီးညိုပုံမရဘူးဒီဥပနိဒေလည်းသိနှစ်သက်ပုံမရဘူးနည်းနည်းကန့်လာတိုက်တဲ့သဘောရှိတယ်ခောပကနဲ့ခန္ဓာပြဿနာတဲ့တယ်တော်နေတောင်းစားတဲ့လူတွေကသူကလက်ခံပြီးတော့နေရာချထားပေးတယ်ဗျခောပကဆရာတော်ဘာဖြစ်လို့ဒါတွေလက်ခံထားလဲမင်းတို့ပဲပုဂ္ဂိုလ်တ attva မရှိဘူးဆိုကွာဒီလိုတွေဒါမဲ့လေဘင်းကင်စာကြီးဖြစ်တော့တန်ဝေကတွေပွားပြီးကြလားဘုဂုတ်တရားအာထုတ်တတ်တာဘယ်သူမှထင်မထားဘူးပြန်တော်မူတော့ဓာတ်တော်တွေအပုံတိုင်းဒီလိုတွေနောက်ဆုံးတစ်ပါးကဟ
မန္တလေးမြို့ရဲ့တောင်ဘက်နာစင့်ကိုင်မြို့ရဲ့အနောက်ဘက်နာကဖောင်စင်းဆိုတဲ့ရွာလေးအင်ဂျီတွေ80လောက်ရှိတာသူတို့ရွာရင်းကျောင်းဆရာတော်ကြီးပေါ့တက်တော်80မှာလွန်ခဲ့တဲ့2နှစ်လောက်ကမှခန္ဓာချသွားတာဘယ်သူမှမထင်ဘူးပေါ့ပရိယတ်တိတပည့်တော်မတော်တော့မသိဘူးပေါ့အဲ့တော့ပฏิပတ်တိကတော့မဟုတ်ဆရာတော်ပဲသူ့ဘေးပတ်ဝန်းကျင်မှာမဟုတ်တရားစာအုပ်တွေကြီးတယ်ပဲဒီလိုတွေပြောတော့လည်းပြတ်သားသားပေါ့အဖို့စာလာတွေမပြောဘူးပေါ့အဲ့ဒီရွာကနည်းနည်းတရားဝေးတဲ့ရွာဖြစ်နေတော့ဘုန်းကြီးကသာကြီးနဲ့သူတို့ကအဲ့လိုတွေလောကကမကြော်တာပဲဘူးအဲ့ဒါပြန်တော်မူတော့မှတတ်တော်တယ်အပုံလိုက်ခုဓာတုဓမ္မတွေတဲပြီးဒီကလာကိုယ်ွယ်ထားကြတယ်ဒါသေးကြတဲ့ဟာတွေကိုဘုန်းကြီးကတာရကထုတ်ပြတာအဲ့တော့ပြောကြတာပါပဲစင်မြူကျွန်းဆရာတော်ဥဒ္ဓမသာရတို့တဘောသာနာကျမ်းမြူဆရာတော်ဥဂောတိတာတို့မုံလေဆရာတော်ကြီးတို့သူတို့လည်းတတ်တော်ချပြောလို့ပြောကြတာပါပဲသို့သောဘုန်းကြီးကဒါတော့မသေးကြလို့အဲ့ဒါတွေထည့်ပြီးတာရကမထုတ်တာအဲ့တော့မုဂ္ဂဥပါတိတရားကကြီးတော့ရှင်ဆရာတော်ဖေးကြီးစပြီးတော့မကြတပါအရှာမကြတပါအဲ့တော့တတ်တော်ချပြသွားတယ်ဆိုတာကယဟန်ကိစ္စပြီးမှယဟနာဖြစ်မှချနေတာကိုအဲ့တော့သောတပန်သက္ကရာကအနာဂံလောက်ဆိုလို့ချင်းတတ်တော်ချပြတဲ့အဆင့်မရောက်ဘူးပေါ့အဲ့တော့တတ်တော်ချပြတဲ့အဆင့်တောင်မှ9ပါးလောက်ထွက်သွားပြီမုဂ္ဂဥပါတိတရားကဒီလိုဆရာတော်ဖေးခန္ဓာကိုချပြီးတဲ့နောက်1324ခုဆိုတော့အခု1380ဆိုတော့တွက်ကြည့်ပေါ့ဒီလိုတွေ56နှစ်လောက်အတွင်းမှာယန္နာတွေ9ပါးလောက်ထင်ထင်ရှားရှားဖြစ်သွားပြီဒီလိုတွေအဲ့တော့ယန္နာသင်ကိုမရောက်ပါပဲနဲ့သောတပန်သက္ကရာကအနာဂတ်အောက်တန်တရာလောက်ပြတ်တဲ့အရိယာတွေဆိုရင်မုဂ္ဂဥပါနေပြတဲ့မှာမနည်းသောအရေးအတွက်ရှိပေလေးမဲလို့ယုံကြည်တတ်တယ်အဲ့တော့အဲ့ထဲမှာကိုတယောက်ပါဖို့လိုရင်းပဲအဲ့တော့အများတော့သူတို့လည်းဒီလိုဒီတရားနာပြီးတော့ဒီလိုအားထုတ်ကြတယ်ပဲကိုလည်းဒီတရားနာဒီလိုအားထုတ်တာပဲကိုကြတော့ဘာမှမဖြစ်ပဲနဲ့ပုရုဇဉ်ဂတိတန်းလိုက်နေဘဝနေကုန်ရှုံးသွားမယ်ဆိုရင်ကိုလောက်ညံဖြစ်တာဘယ်ရှိပါမလဲဒီလိုဒီအဲ့တော့ခင်ဗျားတို့ကိုလက်တက်ကိုအလှကိုခါကြတော့မှညံ့နေကြသေးနဲ့သူများသူတော်ကောင်းဖြစ်လို့ကိုသူတော်ကောင်းဖြစ်သွားတာမဟုတ်ဘူးသူများအရေးပြီးလို့ကိုပြီးသွားတာမဟုတ်ဘူးသူများသာဓုခေါ်လဲကိုအရေးကပြီးကြမှာပြီးတာကိုသာဓုခေါ်နေလို့အားထုတ်ရတာဒါသူတော်ကောင်းတရားရဲ့အတိတ်ပဲပေါ့ကိုသာဓုခေါ်နိုင်မှာစိတ်ချရတာဘာမှမသိတဲ့လူတွေရဟန်းသာဓုခေါ်တော့ကိုကလည်းဘာမှမဖြစ်ဘူးသူများတော့ကိုသာဓုခေါ်နေတယ်အဲ့တော့ဘယ်လိုလုပ်ပြီးဒီကလာကောက်နိုင်မလဲပေါ့ဒီလူတွေဓမ္မကြီးလို့ရှင်ဆရာတော်ပြဒီကနေ့မှာရှက်မကွဲကြတဲ့နဲ့ခန္ဓာမှာသွားတယ်ဒီလူတွေနောက်တကအမှတ်စဉ်22စာအုပ်ထဲမှာစဉ်လူမိုက်မသားနဲ့လူလိမ္မာမသားနှိုက်ရှင်ပြထားတာတွေများလူမိုက်မသားတွေတော့ပုတ်ပွားပြီးတော့သွားတယ်ပေါ့လူလိမ္မာမသားတွေတော့ဓာတ်တော်ချပြတာတယ်ပေါ့ဒီလူတွေအပြောနဲ့ဟောနဲ့ညီညွတ်သွားတယ်ဆရာတော်ဘုရားကြီးဒီလူတွေအဲ့တော့တပ်ပူရိသူပနေစရာဆက်ကဖြင့်ခမ်းမြတ်ကျတို့ဘုံကံပါရမီလိုက်ပြည်စုံလိုက်တဲ့အမျိုးဒီလူတွေနောက်ဆုံးတစ်ချက်ကအတ္တသမပဏိရိစေဒါကိုခမ်းမြတ်တို့ကိုအခြေဆုံးနေပဲအတ္တသမပေမာနာတွေကိုအခြေဆုံးနေပဲအခြေဆုံးခန္ဓာကြီးကိုအပယ်လေးပါးသာပြောင်းပြည့်စက်လက်ခမထားကောင်းဘူးရှားဖွေကျွေးမေတုတ်တင်ပြင်းစင်းနေတာအဲ့ဒါခန္ဓာကြုံခန်းနေတာချစ်ရမရဘူးကိဋ္တာနဲ့ချစ်တယ်ခန္ဓာကြုံခန်းနေတာချစ်ရမရဘူးကိုချစ်တယ်ဆိုရင်သူတော်ကောင်းတရားလေးနဲ့ကြောင်းလျှောက်ထားပေါ့တော်ချစ်တဲ့ခန္ဓာကြီးအပယ်လေးပါမရောက်စေနဲ့ပေါ့ဒီလိုဒီအဲ့တော့မောမနာမတဲ့နိဗ္ဗာန်ကြောင့်သူတော်ကောင်းတရားလေးနဲ့ထိမ့်ချုပ်ပြီးကလာအဲ့တော့ကျိုးသာအားထုတ်သွားပေါ့သူတော်ကောင်းတရားအားထုတ်နေကြတယ်ကိုချစ်တာအစ်စ်ဒီလိုဒီအဲ့လိုရှားဖွေကျွေးမိပြီးတော့တုတ်တင်ပြင်းစင်းနေတာအဲ့ဒါခန္ဓာကြုံခန်းတာကိဋ္တာနဲ့ချစ်နေအဲ့ဒါချစ်ရမယ်အောင်200ရောက်တယ်ဒီလိုသဘောပေါက်ထားပါအဲ့တော့ပြန်တဲ့3ခုကတော့အရေးမကြီးတော့ပါဘူးမိမိတို့ကြိုးပေးကပြည်စုံနေပါဒီအတ္တသမပဏိရိစက်ကလေးကိုတော့စောင့်ရှောက်ရတာမှာဒီလိုဒီအဲ့တော့ကိုစောင့်ရှောက်သူတော်ကောင်းတရားနဲ့စောင့်ရှောက်ဖို့လိုရင်အဲ့လေးကိုပြင့်မနေကြပါနဲ့ဖြင့်မနေကြပါနဲ့သိစီကျန်တာလေးတစ်မျိုးတစ်ချိန်ပြောသွားမှာနော်ကဲပြောကြအောင်ဆိုခန္ဓာဖြစ်စဉ်အမိရတဲ့သဝိုင်းဒေသနာတွေအာယုံစိုက်ပေးကြအောင်အဝိဇ္ဇာဆိုတာဘာမသိတဲ့တရားတယ်လေဟုတ်တယ်ဟောဒီခန္ဓာ၅ပါးယုံနာတရားယူဩရနာရသေတတ်တဲ့ဖြစ်တဲ့ပြည့်တဲ့ဒုက္ခသစ္စာပါပဲလို့မသိကြတာကအဝိဇ္ဇာဒီသစ္စာမသိတဲ့အဝိဇ္ဇာရှင်ပါတွေအာထုပါလိမ့်ပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရဘာကြောင့်အာထုပါလိမ့်
သစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာထုသည်ကြောင့်ကျိုးစပါအဝိဇ္ဇာပိစယသင်္ခါရအာထုရင်ဘာတွေကျိုးပေးတယ်လဲခန္ဓာ၅ပါးယုံနာတရားကျိုးပေးသည်ခန္ဓာ၅ပါးယုံနာတရားပဲအတွက်ကြောင့်ကျိုးပေးရပါလေပြုပြင်မှုသင်္ခါရအာထုလို့ပြုပြင်မှုသင်္ခါရဘာကြောင့်အာထုပါလေသစ္စာမသိတဲ့အဝိဇ္ဇာရှင်ပြုပြင်မှုသင်္ခါရအာထုသည်ပြုပြင်မှုသင်္ခါရအာထုကြောင့်ခန္ဓာ၅ပါးယုံနာတရားအကျိုးပေးသည်ကြောင့်ကျိုးစပါအဝိဇ္ဇာပိစယသင်္ခါရပိစယခန္ဓာ၅ပါးတပည့်ဘေကုလေးတွေဖြေပါခန္ဓာ၅ပါးယုံနာတဲ့အတိတရားပြမကဖန်ဆင်းလာလားဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့အတိတကုရှင်တွေကဖန်ဆင်းလာလားဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတဲ့အတိအလိုလိုပေါ်လာတာဝိဇ္ဇာသင်္ခါရကဖြစ်သေးတာလားခန္ဓာ၅ပါးယုံနာတရားကိုဖြစ်စေတဲ့လက်တဲ့အကြောင်းမှန်ဒီဘယ်သူတွေပါလဲဝိဇ္ဇာသင်္ခါရသည်ဘာကိုဖြစ်စေတဲ့လက်တဲ့အကြောင်းမှပါလေခန္ဓာဖြစ်ကြောင်းအမှန်သိတော့ဘာစင်ပါလေဝိသိကိစ္စဇင်းဒီတန်တရားဇင်းဒီဆက်ပြေပါအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ငါသလိုဝတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတာယောက်ျားမိန်းမတွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတာသည်ပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားအဝိဇ္ဇာသင်္ခါရကဖြစ်စေတဲ့ခန္ဓာ၅ပါးယုံနာတရားဓမ္မယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါသူတို့ဘာပါသလားခန္ဓာဖြစ်ခြင်းဓမ္မပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါသူတို့ဘာမပါတော့ကြတော့ဗာတိတိလို့ခန္ဓာဖြစ်ကြောင်းဉာဏ်ချင်းကတော့ဘာစင်ဒီခန္ဓာဖြစ်ကြောင်းနဲ့ခန္ဓာဖြစ်ကြနာလေရာတိဘာပြုရဘာစင်နေပါလေတက်ကာတိလည်းပြုတ်တဲ့ဝိသိကိစ္စလည်းသင်နေတာကာလနှစ်ပါးနဲ့တွဲဆက်ပြီးကလည်းဒိဋ္ဌိနဲ့ဝိသိကဖဲခွာပေးတယ်လို့သဘောပေါက်ထားပါစောသောစကားထဲမှာမိုးမိတ်နယ်ဘက်ကလည်းတခါတောတော်ကြီးတစ်ပါးပြန်တော်မူတော့မှဓာတ်တော်တွေချပြသွားလို့ဒီလိုလေးလည်းကြားလိုက်ရသေးတယ်အဲ့လိုတွေ့ကြတဲ့လူကတွေ့လာတာပေါ့လေနောက်ခုမဟာဗောဓိမြိုင်ဆရာတော်ကြီးလည်းမထုဘူးသူမဟာမြိုင်ထဲမှာနေတော့ကပဲလားပါလားမသိဘူးဘုန်းကြီးရဲ့နှမရဲ့အိမ်သားပေါ့ဘုန်းကြီးရောက်ဖတ်တော်မှာပေါ့သူ့စီကိုလှမှားဘူးတယ်မိုးကုတ်ဆရာတော်ကြီးရဲ့တန်ဝေကများများနဲ့သုံးမထားတဲ့တရားတွေအလုပ်ပေးတရားတွေရှိရင်ငါ့စီပုတ်ပေးသားမှာကွာဆိုတော့ရွေးပြီးတော့ပုတ်ပေးလိုက်ရသေးတယ်ဝေ20လောက်လားမသိဘူးအဲ့လိုဒီအဲ့တော့မိုးကုတ်ဆရာတော်ကြီးရဲ့ကျေးဇူးကတော့ပฏิပတ်တိအားထုတ်ကြတဲ့ပုဂ္ဂိုလ်တိုင်းဟာမကင်းကြဘူးဒီလိုဒီအဲ့သူလည်းတဲ့ဒုက္ခလည်းပရိယတ္တိကတော့ဆရာတော်ကြီးကျေးဇူးကင်းတဲ့ပုဂ္ဂိုလ်ရှားတယ်လို့ဆိုထားတာကိုအက္ကမပန္တိတဘွယ်တိစိတ်ဆက်ကခါမှုတဲ့ရန်ကုန်ကြွလိုက်တဲ့တခိုင်းဥဒ္ဒနာတိုင်းမှာကြောက်မှန်တဲ့သတင်းသုံးနဲ့မနေ့တစ်ချိန်ညတစ်ချိန်နဲ့ဟောသွားတယ်သုံးမသွားတယ်နောက်နေ့ခင်းမှာ6ထက်ကြီးတောင်းကတန်ဃာတော်တွေသွားပြီးကလားဩဝါဒပေးရသေးတယ်အဲ့လိုဒီအဲ့ဒီမှာလည်းခါတဲ့သူ့ရဲ့သုံးမချက်ကလေးတွေအဲ့ထက်မှာပါထားတာကဒီနေ့ဗမာပြည်မှာပရိယတ္တိတော်တော်ဝန်ဆောင်နေတဲ့ပုဂ္ဂိုလ်မှာဘုန်းကြီးကျေးဇူးကင်းတာရှားပါတယ်တဲ့အဲ့ဒီဟာလေးလည်းပါထားတယ်အဲ့တော့ဆရာတော်ကြီးဥပနိဒကိုအဲ့တော့ဆရာတော်ဖေးမရှိတော့မှနှစ်ပေါင်း90လောက်ကြာမနာလိုရှိဖြစ်ပြီကလားစောရဏလိုစောရဏကြဒီလိုဒီအဲ့တော့မတော်မရတဲ့ရေလိုရေးကြနဲ့ဒါမှဘယ်လိုပဲနဝေတိန်အောင်ဖြစ်အောင်ရေးတာနေပြီးတော့ပြစ်မှားနေကြပြီမလားမဟုတ်ဘူးဥပနိဒကြီးဒီလားတိုးပွားနေတာဒီလိုဗမာပြည်တဏ္ဍန်တဲ့တရားဆိုမဟုတ်ဘူးမရောက်တဲ့နဲ့ခတ်ရှားရောက်တဲ့နေရာလဲကြီးပွားတာကြီးတယ်ပဲဒီလိုဒီအဲ့တော့ဥပနိဒအပြိုင်နေမနာလိုရင်သာကောင်းလောက်မဟုတ်ဘူးဥပနိဒလည်းကြီးပွားနေတာကိုဒီလိုဒီအဲ့ဒါမို့ဘုန်းကြီးကကိုယ်ဆရာတော်မဟုတ်ကိုကြီးညိုသလေးမဆိုင်သူတွေမကြီးညိုခြင်းနေအဲ့တော့ဆရာတော်ဖျက်ဥပနေဆရာတော်ဖျက်ကြီးကိုဘယ်လိုမှဘုန်းကြီးကကျေးဇူးဆလို့မဝနိုင်ဘူးကျေးဇူးတော်လည်းအားမရဘူးကျေးဇူးဆလို့လည်းမဝဘူးတော့နောက်ဆုံးနေ့အဲ့ဒါဓမ္မစေတီကျေးဇူးဆပြီးဒါအထီအောင်ဆုံးကျေးဇူးဆပူဇော်တဲ့နေ့ပဲခင်ဗျားတို့ကဝိုင်းဝန်းနေကြတာခုဒီဘောက8ဆူရပါပြီဘုန်းကြီးမျက်နှာကတော့မှုရတဲ့မျက်နှာအတိုင်းဖြစ်နေအဲ့လိုလေနောက်ထပ်လည်းလာလက်တနဲ့လျှောက်ထားတာရှိသေးတယ်အဲ့တော့ဒါကိုစောနေတဲ့ဘက်ကဆရာတော်ဖေးဥမာတွေတည်တတ်ပါသေးခြင်းကဘုန်းကြီးကစဉ်းစားတယ်လေကိုဆရာတော်ဖေးဆုံးမတယ်တော့မတွေ့ခဲ့ပါဘူးဆိုလို့ရှိရင်ဘယ်တောင်တင်လို့ဘယ်ကန့်ဆိုင်နေမှမသိဘူးဒီလိုဘဝမျိုးရောက်လာဘူးအကြောင်းမမြင်ဘူးဇာတတ်မှတာတရားသိကြတဲ့ဆိုရင်ဘုန်းကြီးတို့ခင်ဗျားတို့လည်းသိနိုင်ကြမရှိဘူးပေါ့
ဒီလိုဒီအဲ့တော့စာရပိဒါဆရာတော်ကြီးကဒီလောက်အနေနေဆုံးကြီးဟာတဘောတခါတည်းနဲ့ကြွတောင်းနေတဲ့သစ္စာတရားဆိုတော့ကဆရာတော်ကြီးကြမှာသစ္စာတရားခေါင်းစည်းတပ်ပြီးဟောတာဆရာတော်ကြီးကသစ္စာတရားတော့အရေးကြီးတာမရှိဘူးသစ္စာတရားနဲ့ဟိုသဘောပေါက်ရှင်လို့ပဋိသမ္မာတရားနားလည်ပါလူရင်းကြဆုံးကိုသုတ်ကင်ပြီးကလာတပည့်သားမိတို့ချီးမြှင့်သွားနေတာဒါမို့ဆရာတော်ကြီးအစွမ်းကတော့လူဘိန်းနာပေါ့ခန္ဓာဉာဏ်ရောက်ချီးမြှင့်နေတဲ့ဆရာတော်ကြီးသို့တော်သစ္စာတရားနာကြကြီးလို့ပဋိသမ္မာတရားနာကြကြီးလို့သဘောပေါက်ဉာဏ်ရောက်တယ်လူဘိန်းမဟုတ်တော့ဘူးလူဘိန်းဆိုလဲသဘောမပေါက်နိုင်ဘူးလူဘိန်းမဟုတ်လဲသဘောပေါက်တာသူသဘောပေါက်ထားမယ်အဲ့ဒီသုံးမတွေကွယ်ပြောက်မှာဘုန်းကြီးစိုးရင်တာဗောကိုလည်းဒီသုံးမတွေနဲ့ဒီဘဝရောက်လာတာကိုဒီလိုဒီသုံးမတွေအဲ့တော့တီရနေလေအရှင်တီရမေလားသုံးမနေမှာပဲဒီသုံးမနဲ့တွေ့တဲ့ပုဂ္ဂိုလ်တွေဟာကြွတောင်းဝင်ကြဖို့ကြီးတယ်ပဲအကိုထူလဲတဲ့တရားတစ်ပုဒ်လေးဖတ်ကြပြီးတော့မှဟိုဒီတရားအားထုတ်တော့မှတိဥတရားများပေါက်မြောက်သွားမယ်ကိုကုသိုလ်ကဘုရားတော်မှာကိုယ်မဟောနိုင်တော့ဘူးဒါလောက်အကျိုးများတဲ့တရားတွေသစ္စာတရားတွေဒါမှမဟုတ်ဆရာတော်ပြည့်ကြွားလို့မပေါ့ရဟန္တာဆိုတော့မကြွားတော့ပါဘူးကြွားတဲ့ဝါသနာပကုံသွားပါပြီတလူတွေဟိုသစ္စာ26ချက်တည်းမှာဟောထားတာများဗကံတာနာနောက်ပိုင်းမှာဖုံးတို့လိုပုဂ္ဂိုလ်ဖုံးတို့တစ်ပါးပဲရှိပါသေးတယ်တဲ့ကြွားရင်လို့မဟုတ်တပည့်သားမြင့်ရိတ်ထားမိသေးခြင်းလို့ညံဘာဝသေးခြင်းလို့တဲ့ပြောရင်တလူလေးတွေအဲ့တော့ကိုယ်ဘုံကံပါလိမ့်မယ်လျှော့မတွက်ကြပါနဲ့ဆရာကောင်းဥပနေကြမှာရွေးချယ်ပြီးကြလားလက်ခံပြီးကြလားနာကြကျင့်သုံးနိုင်တဲ့ကိုယ့်ရဲ့ညံဘာဝမှုလားလက်ရှိဘဝခန္ဓာပြကြွတတ်ဝန်တိုင်းနဲ့အကြီးချင်းနဲ့ပြည်သုံးနေပြီလို့အောက်မေ့ထားပါကဲပြောကြအောင်နော်ဒါကကာလနှစ်ပါးနဲ့တွဲဆက်ပြီးတော့မှဒိဋ္ဌိဝိသိကိဖယ်ခွာပေးတာအဲ့တော့ပိဿုပန်အကြောင်းကြောင့်ပိဿုပန်အကျိုးခန္ဓာပေါ်ရှင်းပြပြီးတော့မှဒိဋ္ဌိနဲ့ဝိသိကိဆက်ပြီးတော့ဖယ်ခွာပေးလိုက်ကြောင်းလို့မနေ့က၄ဓွာရပဲပြီးခဲ့သေးတယ်နော်ဒီနေ့ကျန်တဲ့ဓွာရနှစ်ခုကိုဆက်ပြောအောင်ကာယဇာပဋိဇာဖုဒ္ဓပိဇာဥပဒိကာယဝိညာဏကိုယ်နဲ့တွေ့ထီတဲ့နဲ့ဘာသာကတိုက်ဆိုင်ပြီးတော့ကိုယ်စိတ်ပေါ်သည်တွေ့ထီသေးလို့လည်းဆိုနိုင်သည်ရနာကောင်းသေးလို့ဆိုနိုင်သည်သို့တော့ကိုယ်ပါမပေါ်တဲ့စိတ်ကိုကိုယ်စိတ်လို့ခေါ်သည်ဒီလိုပဲအလွယ်မှတ်ထားလိုက်ပါဒါပေမဲ့ကိုယ်နဲ့တွေ့ထီတဲ့နဲ့ဘာသာကဆက်သွယ်ပြီးတော့ကိုယ်စိတ်ခန္ဓာဖွဲ့ဝိညာဉ်နဲ့ခန္ဓာယုတ်ခန္ဓာလားနာခန္ဓာလားနာခန္ဓာမှာပရပါလပြိုင်နဲ့အကြောင်းယုတ်တစ်ပါးယူပဲခန္ဓာကျိုးနာမခန္ဓာ၄ပါးဟုတ်လားတွေ့တိုင်းရှိရခန္ဓာပါတစ်ပါးရရနဲ့ခန္ဓာပါတစ်ပါးထုံနဲ့ကျင်တဲ့ခန္ဓာပါလားအောင်းနိုင်နာတဲ့ခန္ဓာပါတစ်ပါးဒီကုသနာမှာပေါ်ရင်တော့ပေါ်ပါစေခန္ဓာ၅ပါးကခန္ဓာ၅ပါးဒီပေါ်တာပဲဒီလိုမိထားပါနောက်ကခန္ဓာမှန်ပါတရားကိုယ်စိတ်ပေါ်လို့ကိုယ်စိတ်ပေါ်မှပြင်ခန္ဓာအရှိအမှန်တည်တယ်ဘာညာညာနေဘယ်ရိနဲ့ဥသာကွဲနေမိစ္ဆာတိနဲ့ဥသာကွဲတော့ဘယ်တကမပိလားတမာတိညာဝဏမကိနောတိပါလမမရလားဒါအကျိုးရဘကကျေးဇူးများနေပုံအကြောင်းမကသွားကြောင်းဆိုကိုယ်စိတ်ဇဝဉ္ဇနဲ့ခန္ဓာလေးဒီတရားပြမကဖန်ဆင်းလို့ဘောကလားအာယုံဒွါရာတိဆိုယုံတစ်ပါးကြောက်တဲ့သင်္မပြည့်သေးတာလားကိုယ်စိတ်ဇဝဉ္ဇနဲ့ခန္ဓာလေးဒီတကိုးခြင်းတွေကဖန်ဆင်းလို့ဘောကလားအာယုံဒွါရာတိဆိုယုံတစ်ပါးကြောက်တဲ့သင်္မပြည့်သေးတာလားကိုယ်စိတ်ဇဝဉ္ဇနဲ့ခန္ဓာလေးဒီအလိုလိုပေါ်လာလားအာယုံဒွါရာတိဆိုယုံတစ်ပါးကြောက်တဲ့သင်္မပြည့်သေးတာလားတဲ့ကိုယ်စိတ်တိတော်ဝိညာဉ်နဲ့ခန္ဓာရဲ့အကြောင်းမှန်ဝင်မြင်တော့ဘာသင်နေပါလိမ့်ကိုယ်မှာဘာညာရနေပါလိမ့်ဝိသိကိသာဆိုအကြောင်းတစ်ပါးကအဘယ်တကားမပိလားတမာတိတိညာညာတဲ့အကြောင်းတစ်ပါးကနိဗ္ဗာန်လမ်းမရလားဒီအကြောင်းတရားကျိုးတရားခန္ဓာ၅ပါးကိုယောက်ျားမိန်းမပုဂ္ဂိုလ်တ attva ပါပဲလို့ဆိုင်းပုတ်ချိတ်ထားတဲ့ခမည်းကျိုးတို့တွေဒီတနည်းပဲပြညတ်တင်ထားတဲ့ခမည်းကျိုးတို့တွေဒီအကြောင်းမှကလည်းအဘယ်ရောက်သားမရှိဘာသင်နေလို့အကျိုးဘက်ကလည်းပဲရောက်သားမလို့ဘာပြုတ်နေလို့ဒီအကြောင်းတရားကျိုးတရားနားလဲမှာဒိဋ္ဌိပြုတ်တော့အပယ်လေးပါးပြစေးရတယ်ဒါပေမဲ့အပယ်လေးပါးမလားငဲတွေခင်ဗျဆူတောင်းနေလို့လူရုပ်ထုံးတာမရှိဘူးနော်အဲ့တော့ငါတို့တွေဘာဖြစ်လို့အနတ်မတက်ကသံဃာမှာဘဝခန္ဓာမျိုးစုံကျင်လည်ခဲ့လေများဘာဖြစ်လို့လဲအပယ်လေးပါးမှာအမြဲတမ်းအင်္ဂါသဘောအနေကြကြပါလေအကြောင်းတရားအကျိုးတရားသိတဲ့ဉာဏ်လူဉာဏ်မြတ်တယ်တရားတစ်ခါလေးမှမရခဲ့ဘူးကြလို့ခန္ဓာပဋိသန္ဓေကသဘောပေါက်တဲ့ဉာဏ်နဲ့ဝေကြလို့ဒီလိုဒီအနေနဲ့ဆုံးတရားအခက်ခဲဆုံးတရားအသိမျိုးဆုံးပဋိသမတရားသဘောပေါက်ခွင့်ရနေကြပါပြီသဘောပေါက်လို့တော့ဘယ်လိုကြည်သူများဟုတ်လားဒိဋ္ဌိကလည်းပြုတ်နေသည်ဝိသိကိစ္စလည်းသင်နေသည်နိဗ္ဗာန်လက်ပါဆိုတမာတိဉာဏ်လည်းပိုင်နေပြီဒီလိုဒီဒါဆရာကောင်းဥပနေတရားမိဝဲမှုမှန်းတဲ့အကျိုးဒါမို့တပါးသောဥပနေတရားကယောဂီတွေနဲ့မဟုတ်ဘူးယောဂီတွေနဲ့
အာထုတတ်တာချင်းတော့ထူချင်းထူကြပင်မှာပေါ့သို့သောအတိမှာတော့မဟုတ်ယောဂီတဲ့ပါပြီးသားစွာပြီးသားဒီလိုတွေအဲ့တော့ဘုန်းတို့ရိတ်တာမှာဟိုမပုံနေဌာနလာပါလားမသိဘူးတခါကြီးတော့အဲ့တုန်းကတော့စကိုင်းကတိုင်းမြို့တော်ဖြစ်နေတော့ကိုခုမှမုံရပြောင်းသွားတာကိုအဲ့တော့တိုင်းမြို့တော်ဆိုအဲ့မှာဟိုတိုင်းဦးစီးမှုတခါကြီးကသူ့တက္ကမနဲ့တိုင်းမင်းနဲ့တို့ဒီသိညာတော့ဟိုတရားစခန်းဝင်ရအောင်ကွာမင်းလည်းမင်းကြိုက်တာဝင်ငါလည်းငါကြိုက်တာဝင်မှာပေါ့သူ့တက္ကမကြီးဘုန်းတို့စခန်းလာဝင်တာပေါ့တခါကြီးကမန်းလေးမှာသွားတခြားသောဥပနေတဲ့ဝင်တာပေါ့ကဲဆေးရစခန်းပွဲပြီးတော့သိညာပြီးလို့ဟိုထွက်လာတယ်လင်းမြတ်တော့တခါတည်းတရားဆွေးနွေးကြတော့တက္ကမကြီးပြောလိုက်တယ်လေဓာတ်တန်နေပရမတ်တန်နေတမာတိတွေဒိဋ္ဌိပြုတ်ပုံတွေဝိသိကိစ္စသင်္ဘောတွေသူလာတော့တဘာညာနေပြောလိုက်တာဟိုတခါကြီးအားရတယ်ဘာတခွန်းမှပြောစရာမရှိဘူးဒီလူတွေအဲ့တော့မင်းလည်းတရားဝင်တော့ကငါလည်းတရားဝင်မင်းကျတော့ပြောတယ်မကုံလည်းမခန့်နဲ့ငါကျပြောတယ်တလုံးမှမရှိဘူးကွာဒီလိုဥပနိဒကကွာတယ်ဒီလိုဥပနိဒကွာတယ်ကိုယ်ငချင်းမဟုတ်ကိုချင်းတာမဟုတ်ခင်ဗျားတို့ဒီအသိဉာဏ်တွေဘယ်လောက်ရနေမလဲဒါဖရာအသိတွေဒါဖရာအသိတွေလေးသိကြီးကွာတယ်သိတာနဲ့အသိတွေတက်ပြတဲ့ဉာဏ်နဲ့အစီနေတရားတွေဒီလိုတွေဒီဉာဏ်ကိုတာမန်လေးလို့မအောင်မင်းနဲ့တာမန်သိလေးလို့မအောင်မင်းနဲ့ဒီသီတွေကိုကနေကိုခင်ဗျားတို့ဆရာမကူတန်မူညာမြင့်ကိုယ်တိုင်ထိုးရင်းတွေကတီးဖို့အနည်းဆုံး၄သိကြီးကပါတယ်ဆိုပါရမီဖြည့်မှာဒါတော့နေ့ရက်ဓာတ်တွေရပြီမှာဒီလိုတွေဒီအသီလေးရဖို့ရဘုရားကိုယ်တော်မြတ်ကြီးစိတ်ထဲကနေပြီးကလာဘုရားဖျားပါလို့ဘုရားဖျားပါလို့စိတ်ထဲကနေပြီးကစုပန်နေရတာ9သိခြေလောက်ကြာတယ်နှုံမြနှုံပြက်ပြီးတော့မှစုပန်ရတဲ့က9အသိခြေပေါင်းလိုက်တော့16သိခြေနေ့ရက်ဓာတ်တွေရပြီးမှပါရမီဖြည့်ရတာ4အသိခြေကဘာတသိဆုံးလိုက်သေးတယ်ပေါင်းအသိခြေ20နဲ့ကဘာတသိအရင်ကြီးပြုပါမှာဒါပညာဓိကဖေရပညာဓိကဖေရပါရမီအ ਨੇ ဆုံးဖြည့်ရတယ်ဖေရပညာဉာဏ်ထက်လုံးလို့ပါရမီအ ਨੇ ဆုံးဖြည့်ရတယ်ဖေရတတ္တာဓိကဖေရဆို8သိရှိတဲ့ကဘာတသိဝိရိယဓိကဖေရဆို16သိတဲ့ကဘာတသိဒီဉာဏ်တာမန်လို့မအောင်မင်းနဲ့ဒီလိုဒီဉာဏ်ကလူတိုင်းနဲ့ထိုက်တယ်လို့အယူမမနဲ့ဘယ်အမေရိကန်တထေးတွေမှမထိုက်တောင်ဘယ်အာရဂျင်နာတထေးတွေမှမထိုက်တောင်ဘူးဒီလိုဒီအဲ့တော့ခင်ဗျားတို့ဗုဒ္ဓဘာသာမျိုးစစ်တွေစစ်ဗုဒ္ဓဘာသာမျိုးစစ်တွေစစ်တော့မှအမှန်တန်ညာဘာဝတဲ့တာလနုသာဗုဒ္ဓဘာသာစိတ်စိမမှန်များမှာကာဏပရိသတ်တော်မှာနားလဲကျလို့လက်ခံကျင့်သုံးနေတဲ့အဲ့တော့ဗုဒ္ဓတာနာတို့ကဗုဒ္ဓဘာသာများမှာရနေတဲ့ညာဒီလိုတာမန်လေးလို့မအောင်မင်းနဲ့တော့ဘုံကအကြီးမားဆုံးဖြစ်တယ်မလို့ဘုရားကိုယ်တော်မြတ်အဆုံးမတော့သူသားစီဘုံရှိကံကြီးဘုံရှင်ခံကြီးများနဲ့ထိုက်တန်တာဘုံမဲ့ကမဲ့ဘုံမဲ့ကမောပုဂ္ဂိုလ်မြတ်လာလာမထိုက်တန်တဲ့ညာဒီလိုဒီအဲ့တော့ခမည်းကျတို့ရွှေတတိငွေတတိဖြစ်ဘူးလားများလာပါပြီဖြစ်ဘူးလဲဖြစ်ဘူးမြေပေါတတိလည်းဖြစ်ဘူးလားပါပြီဘာဖြစ်လို့အပယ်လေးပါပြတ်သောလို့မလွတ်ကြသေးဒီညာနဲ့လှမ်းဝေကြကြလို့ပေါ့ဒီခါဒီညာပိုင်းနေကြပြီလေဒီညာပိုင်းနေတော့ခင်ဗျားတို့အပယ်လေးပါပြစေးသေးရတဲ့ညာတာမန်လေးမဟုတ်ဘူးဒီလိုဒီအပယ်လေးပါမလားနဲ့ဆူတောင်းလို့ကမလွတ်ခဲ့ဘူးဒီညာဝမ်းထဲမှာကိန်းနေတယ်ဆူတောင်းတယ်မလို့ဘူးအာချောင်းနေတာမလို့ဘူးဒီလိုအပယ်ပြစ်ချတဲ့ဒိဋ္ဌိကိုကိုယ်တန်နဲ့ကိုယ်ခံနဲ့ခွာချထားပြီအတိနဲ့ခွာချထားပြီဒီလိုတွေသို့တော့ခင်ဗျားတို့စိတ်ချရတဲ့စိတ်ကြောင့်ပွားမှုတွေလည်းခွာချရမှာပေါ့ဒီလိုတွေနောက်တကပွားမှုရင်သားတွေမဲ့တဲ့ဖို့နဲ့ခွာပြီးသားဖြစ်တယ်စိတ်ချသွားပြီပေါ့ဖျားစိတ်အေးသွားပြီပေါ့ဒီလိုတွေဓမ္မို့ခင်ဗျားတို့အပယ်မျိုးတွေအပယ်ရေးသောပြစ်ကိုဖယ်ခွာဖို့ဆိုတာကတဆင့်နဲ့မပြီးဘူးသိမှုတွေလည်းခွာချရမယ်သိမှုနဲ့ခွာချတော့ဘယ်လောက်ကြီးသမျှအပယ်လေးပါးပဲတဝန်းတော့စိတ်အေးရပြီပေါ့ဒီညာသမားကပွားမှုနဲ့ခွာချတော့ကဘာများဘဝများဆိုကဘာများဆိုအပယ်မလားဘူးပေါ့ဒီညာကအာမခံသွားမှာပေါ့တော့ဒီညာဝမ်းထဲမှာကိမှုကြီးအရေးကြီးဆုံးတော့အတ္တကြီးအတ္တနောနာတော်ဒီညာဝမ်းထဲမှာကိုယ်ဝမ်းထဲမှာကိနေတဲ့ဟုတ်တယ်ဒီမက်ကင်၅ပါးဝိပဿနာဉာဏ်ကိုဉာဏ်ဒီအတ္တနောနာတော်မိမိရဲ့ကိုယ်ဝေယအဖြစ်အာကိုရမယ်တရားအဖြစ်ဒါလို့ဆိုပေါက်ထားပါမဲ့နဲ့ဖို့နဲ့တော့ဒီညာရင်းချက်အားထုတ်နိုင်ရင်ကျွဲတို့ပန်းနိုင်ငံရောက်မှာပါဒီညာဝမ်းထဲမှာကိနေပြီဆိုဒါအာယုန်တက်နေပြီအာယုန်တက်နေထွက်ဖို့ကသေချာပြီးတကယ်ဆိုဘာမှတောင်းတနေတာမလို့စုပန်နေတာမလို့ဒီညာရင့်ဆောင်ကြိုးစားနေဖို့လိုရင်တော့ဘာဝနာဆိုတာအလေးကျင့်မြောင်အထောရတာဘာဝနာတစ်ချိန်နဲ့အထောလို့ဘယ်လိုလုပ်ဖြစ်နိုင်မလဲဘောကဲလောကီတတ္တတုံးကကြည်တံဟို7စီးတာတော့သေးကြွားတာပဲအဲ့တော့စီးတဲ့ခါသာပြစ်ထားလိုက်ပါလားပြန်ကြိုးစားမှာပေါ့စီးနေကြကြတော့လက်လွတ်စီးလို့တော့ရသွားသေးတာပဲအလေးကျင့်များရင်ကျွမ်းကျင်သွားတာပဲလောကီတတ်ပဲဖြစ်စေကမူလောကုတ္တရာတတ်ပညာလည်းဒီတိုင်းပဲအလေးကျင့်များအောင်အထောရတာအဲ့ဒါဘာဝနာလို့ခေါ်တယ်ဒီလိုသဘောပေါက်ထားပါ
လေးကျင်များတော့ခန့်ကျွမ်းကျင်သွားပြီပေါ့ကျွမ်းကျင်သွားရင်ဝါဟနာလည်းပါလာပြီပေါ့အလုတ်လို့ဖို့လည်းခင်ဗျားတို့မလေးတော့ဘူးပေါ့ဒါပေါ့အလုတ်ကလူကိုနိုင်နေရမကြောက်လူကအလုတ်ကိုနိုင်အောင်အထုတ်တိုင်းဒီအလုတ်လို့ဖို့အချိန်ရွေးထားဒီလိုအထုတ်လဲမကြောက်ဘူးပေါ့ဒီလိုလူကအလုတ်ကိုနိုင်အောင်အထုတ်ထားရတယ်အလုတ်ကလူကိုပြန်မနိုင်သေးနဲ့ဒါလေဒီဆော်ဖဲကြီးအဆုံးမှာပေါ့ဒီလိုတွေအဲ့တော့ခင်ဗျားတို့ဒီညာလေးကိုတာမန်လေးလို့မအောင်မေးနဲ့တာမန်လေးလို့မအောင်မေးနဲ့မုတ်ကုဓမ္မဂရိယာမိုင်းဒီတိုင်းခင်ဗျားတို့ချီရင်မြင့်အဲ့တော့ထိမိပြည့်စုံတင်ပြနိုင်မှာဒါလေးနဲ့တပိတော်ပြောလဲကြောင်းနော်ဒါဖြင့်ကိုယ်နဲ့တွေ့ထိတယ်ကိုယ်စိတ်တွေပေါင်းနိုင်မှာလားမေးကြည့်တော့သူကြအကူကြီးเจ้าက2ပါးရှိသေးတယ်ဘယ်သူနဲ့ဘယ်သူဖြစ်မလဲဘုန်းကြီးတွေကနာနေကြတွေကဖြေတတ်တဲ့ခင်ဗျားတို့ဘာမှမသိဘူးကျမ်းနာမှုဟုတ်ပလားဒီမီးရောင်တို့လရောင်တို့နေရောင်တို့လည်းဒါရုပ်တရားပဲကိုယ်မှထိနေတော့ဖို့တော့ပါသူတို့လည်းဖို့တော့ပါရုံမှာသို့သောကိုယ်မှထိနေတော့ဒီမှာကိုယ်စိတ်ပေါ်ရလားအာယုံကနှုနေတာလေလရောင်လေးခင်ဗျားတို့ဒီကိုယ်လုံးမှာလွှမ်းနေတာပဲကိုယ်စိတ်တွေပေါ်သားမေးတော့ဘာဖြစ်လို့မပေါ်လဲအာယုံကနှုနေလို့ဒုက္ခမယုတ်ဖြစ်နေလို့အာယုံကလည်းကြမ်းတတ်ပါအောင်ပါပွဲစိတ်ကလေးကြိုက်တော့မသိဘူးလားဒါခင်ဗျားတို့ခန္ဓာကိုဒါပွဲစိတ်ကလေးပေါ့ဟုတ်ပလားအဲ့တော့ဒါလည်းအာယုံကကြမ်းနေတော့ဟုတ်ပလားကိုယ်စိတ်တွေပေါ်တယ်သူ့နှလုံးသွင်းကတော့မကင်းရဘူးပေါ့သူလိုအောင်မိထားပါဒါမို့ခင်ဗျားတို့ဒီအတိလေးကတာမန်လေးမဟုတ်ဘူးနော်အဲ့ကိုယ်နဲ့တွေ့ထိမှုတိုက်ဆိုင်မှုအကြောင်းရင်း2ပါးကျမ်းတတ်မှုနဲ့နှလုံးသွင်းမကင်းအကူကြီးကြောင်းတရား2ပါးဒီကြောင်းတရားလေးပါပြည်စုံညီနာမည်မေတ္တာမှာကိုယ်စိတ်တွေမပေါ်သေးသေးလို့ဘယ်လိုတကုတ်ချင်းကတာမြင်အောင်ရကန့်ကွက်နိုင်မှာမလဲအကြောင်းပြည်စုံအကျိုးပေါ်ရတာပဲထုံးစံမဲ့ဓမ္မတာပဲနိယာမှာပဲအကြောင်းတစ်ပါးပါချိုးတဲ့မင်းအကျိုးတရားပေါ်နိုင်မှာမလားအကြောင်းမပြည်စုံလို့အကျိုးမပေါ်နိုင်တဲ့ထုံးစံမဲ့ဓမ္မတာပဲနိယာမှာပဲဒါပေမဲ့အကျိုးတရားလေးတွေပေါ်ပေါ်ရင်မှာအကြောင်းတရားတွေသက်ဆိုင်ဘယ်တကုတ်ချင်းဘယ်ထာဝရနဲ့မှမသက်ဆိုင်ဒီလိုပိုင်းတဲ့ဗုဒ္ဓဘာသာဒီလိုသဘောပေါက်ထားပါပြီးတော့မှဘုန်းကြီးပြည်တော်ပြောရမယ်နော်နောက်တော်လည်းကျမ်းနေမယ်ဆိုလို့နောက်ကမနစ်ဇာပရိသဓမ္မေဇာဥပတိမနောဝိညာဏမနောနဲ့ကြံတွေးတဲ့ဓမ္မောင်းနဲ့ဖတ်တာကတည်းကကြံတွေးတဲ့ဘောသည်ခန္ဓာဖွဲ့ရုပ်ခန္ဓာလားနာမ်ခန္ဓာလားနာမ်ခန္ဓာမှဗတ္တပါးပြိုင်နဲ့အကြောင်းယုံတစ်ပါးယူပါခန္ဓာကျိုးကနာမခန္ဓာလေးပါကြံနိုင်တွေ့တဲ့ခန္ဓာဘယ်နှပါးသူကတော့မနောအကြည်ရလဲနန္တရားလို့ပြောတယ်ဓမ္မဝင်လဲနန္တရားသို့တော့ဒီမှာလဲရုပ်မီမရှိဘဲနဲ့နန္တရားမတည်နိုင်ဘူးပေါ့ဒီလဲဓမ္မယုံဆိုလဲဒုက္ခမှသောလာတရုပ်ကလေးတွေပါနေတာဖြစ်တဲ့ဘုန်းကြီးယုံတစ်ပါးလိုပဲပြောထားသည်နေတရားပိစောကိုမှီပြီးတော့မျက်စောင်းထုတ်ပြီးတော့ပြောနေတာနော်သူ့ကြတော့ကုကြီးเจ้าကနှလုံးသွင်းမကင်းရဘူးဒီတစ်မျိုးတည်းပဲကြံတော့တယ်သူတော်မေထားပါကဲအစကစပြန်ပြောကြတော့နော်ဒီနေ့ဘုန်းကြီးနည်းနည်းဖားကြောင့်သုလာသောတပန်ခေါ်တယ်ဆိုလေသိနေခြင်းလို့ပြန်ပြောအစပြန်ပြောမှာနော်မျက်စိနဲ့သိနေတွေ့တော့မြင်စိတ်ခန္ဓာပွဲဝိညာဉ်နဲ့ခန္ဓာရုပ်ခန္ဓာလားနာခန္ဓာလားနာခန္ဓာနဲ့ပရပါရပြိုင်နဲ့အကြောင်းယုံတစ်ပါးယူပါခန္ဓာကျိုးကနာမခန္ဓာလေးပါဒါဖြင့်မြင်နိုင်ခန္ဓာပါတစ်ပါးကြားတဲ့ခန္ဓာပါတစ်ပါးနားနိုင်မွေးတဲ့ခန္ဓာပါတစ်ပါးစားလိုက်တော့တဲ့ခန္ဓာပါတစ်ပါးတွေ့တဲ့ဒီတဲ့ခန္ဓာပါတစ်ပါးကြားနိုင်တွေ့တဲ့ခန္ဓာပါတစ်ပါးဒီကိုယ်တဏ္ဍမှာပေါ်ရင်ပေါ်ပါသည်ပေါ်လို့ခန္ဓာ၅ပါးတဲ့ကခန္ဓာ၅ပါးတွေပေါ်တာပဲနောက်ကခန္ဓာမိုင်းဘာတရားဒါမြင်သိဖို့လို့မြင်သိပေါ်မှန်သိတယ်ခန္ဓာအရှိအမှန်သိတယ်ဘာညာယာနေဘယ်ဒိဋ္ဌိနဲ့ဥသာကွယ်နေမိစ္ဆာဒိဋ္ဌိနဲ့ဥသာကွယ်တော့ဘယ်တကားမပိတ်လားတမာဒိဋ္ဌိညာညာနိဗ္ဗာန်လမမရလားဒါအကျိုးတဲ့ဘက်ကကျေးဇူးများနေဖို့သို့သောဒီတမာဒိဋ္ဌိညာကိုရိုးတမာဒိဋ္ဌိညာလို့မဆိုလိုက်ပါနဲ့အကြောင်း2ပါးကကျိုးတဲ့ကနာယုတရား2ပိုင်းခြားသိတဲ့ဉာဏ်နာမရူပပရိစ္ဆေဒဉာဏ်ပြောကြည်သံအကြောင်း2ပါးကယုတ်အကျိုးတရားကနာယုတရား2ပိုင်းခြားသိတဲ့ဉာဏ်နာမရူပပရိစ္ဆေဒဉာဏ်ဘယ်လိုကျေးဇူးများလဲဆိုတော့ဒိဋ္ဌိဝိတ္တုဖြစ်သေးတဲ့ဉာဏ်ဘာဝိတ္တုဖြစ်နေဒိဋ္ဌိဝိတ္တုဖြစ်တဲ့အကျိုးတရားဘက်ကဘယ်တကားမပိလားနာမရူပပရိစ္ဆေဒဉာဏ်ဝါနမကိနောနိဗ္ဗာန်လမမရလားဒါအကျိုးတရားဘက်ကကျေးဇူးများနေပုံအကြောင်းမကသွားကြောင်းဆိုမြင်သိတဲ့ဝိညာဉ်နဲ့ခန္ဓာလေးသည်တရားပြမကဖန်ဆင်းလို့ဘောကလာအာယုံတော်ရာဒီတော့
ယုံတစ်ပါးအကြောင်းတိုက်သမာဖြစ်သေးတာလားမြင်သိသောဝိညာဉ်နဲ့ခန္ဓာလေးတကုချင်းတွေကဖန်ဆင်းလို့ဘောကလာအာယုံတော်ရာတိဆိုယုံတစ်ပါးအကြောင်းတိုက်သမာဖြစ်သေးတာလားမြင်သိသောဝိညာဉ်နဲ့ခန္ဓာလေးအလိုလိုပေါ်လာသလားအာယုံတော်ရာတိဆိုယုံတစ်ပါးအကြောင်းတိုက်သမာဖြစ်သေးတာလားတဲ့မြင်သိသည့်သောဝိညာဉ်နဲ့ခန္ဓာအကြောင်းမှန်ဝင်မျက်နှာဘာသင်နေပါလိမ့်ကိုယ်မှာဘာညာရနေပါလိမ့်တဲ့ဝိသိကိစ္စဆိုတော့အကြောင်းတည်းဘကအဘယ်တကမပိလားတမာတိတိညာညာတော့အကြောင်းတည်းဘကနိဗ္ဗာန်လည်းမမရလားဒါဖြင့်သို့သောဒီတမာတိညာရိုးတမာတိညာလို့မဆိုပါနဲ့ခန္ဓာဖြစ်ကြောင်းပိုက်ချသိတဲ့ဉာဏ်ပစ္စယပရိက္ခာဉာဏ်ပစ္စယကအကြောင်းပရိက္ခာပိုက်ချတာဒါဖြင့်ခန္ဓာဖြစ်ကြောင်းပိုက်ချသိတဲ့ဉာဏ်ပစ္စယပရိက္ခာဉာဏ်ပြောကြည့်သမ်းတာနာတွင်စကားလေးနဲ့ကိုဉာဏ်နဲ့မှာကိုနှုတ်ဖြာမှာယင်ပါနေပဲသေးနော်အဲကိုနှုတ်ဖြာနဲ့တန်သလိုမဖြစ်သေးနဲ့ဒီလိုတွေဒီလိုအဖြေလဲနှုတ်မြက်ပြီးကဖြေလိုက်ရတယ်ကွာတပည့်တော့အဘယ်တကပိတ်ပိုက်ပြတပည့်တော့အဘယ်တကပိတ်ပိုက်ပြတော့ကြွေးကြော်ပြီးတဲ့ကြွေးကြော်တဲ့အတိုင်းပဲဒီလိုတွေကိုနှုတ်ဖြာမှာတာနာတွင်စကားအစစ်မှန်လေးနဲ့ယင်ပါနေပါသေးရိုက်မနေပါသေးနဲ့ဒီလိုတွေပဲခန္ဓာဖြစ်ကြောင်းပိုက်ချသိတဲ့ဉာဏ်ပစ္စယပရိက္ခာဉာဏ်ပစ္စယပရိက္ခာဉာဏ်ပြောကြည့်သမ်းပစ္စယပရိက္ခာဉာဏ်ဘယ်လိုကြည့်သိများလဲဆိုတော့ကင်္ခာဝိဒါရဏဝိတ္တုတိဖြစ်စေတဲ့ဉာဏ်ကင်္ခာဝိဒါရဏဝိတ္တုတိဖြစ်စေတဲ့ဉာဏ်ဒီလိုတွေကင်္ခာဝိဒါရဏဝိတ္တုတိဖြစ်တော့အကြောင်းတစ်ပါးကအဘယ်တကမပိလားပစ္စယပရိက္ခာဉာဏ်ညာတော့အကြောင်းတစ်ပါးကနိဗ္ဗာန်လည်းမရလားဒါမြင်သိဖို့လို့မြင်သိပေါ်မှာသိလျက်သည်ညားပြည့်ဉာဏ်ဝိသုရိယပဲနှမျိုးအင်္ဂါ၄ချက်နဲ့ပြည့်စုံတယ်လို့ထိုပုဂ္ဂိုလ်တွေကိုသုလာသောဓမ္မလို့ခေါ်သည်ဘုန်းကြီးနေ့စဉ်သုလာသောဓမ္မပြောလာတာဘာကြောင့်မင်းများငါတို့သုလာသောဓမ္မနဲ့မိုးမောင်ဘုန်းကြီးဟုတ်ပလားကင်မွတ်တက်ပေးနေပါလိမ့်မလဲသဘောပေါက်ကြပါဗလားအင်္ဂါဘယ်နှချက်နဲ့ပြည့်စုံနေလို့ဒီမှာလေမြင်သိပေါ်လို့မြင်သိပေါ်မှာဒီဟုတ်ပလားညားပြည့်ဉာဏ်ဝိသုရိယပဲနှမျိုးပြန်ပြီးတော့မှနှွေလိုက်ကြအောင်နော်မျက်စိနဲ့အစဉ်တွေတော့မြင်စိတ်ခန္ဓာဖွဲ့ဘုညာနဲ့ခန္ဓာရုပ်ခန္ဓာလားနာခန္ဓာလားနာခန္ဓာနဲ့ပရပါလေးနဲ့အကြောင်းညွှန်လို့ပါယူပါခန္ဓာအကျိုးကနာမခန္ဓာလေးပါမြင်နိုင်ခန္ဓာပါတစ်ပါးတော့ခန္ဓာမိုင်းပါတရားမြင်စိတ်ပေါ်လို့မြင်စိတ်ပေါ်မှာခန္ဓာအရှိအမှန်သိတဲ့ဘာညာညာနေဘယ်ဒိဋ္ဌိနဲ့ဥသာကွယ်နေမိစ္ဆာဒိဋ္ဌိတက္ကာဒိဋ္ဌိအတ္တဒိဋ္ဌိတခြားသေးဗလားအတူတူပဲလားမိစ္ဆာဒိဋ္ဌိတက္ကာယဒိဋ္ဌိအတ္တဒိဋ္ဌိတခြားသေးဗလားအတူတူပဲလားမိစ္ဆာဒိဋ္ဌိနဲ့ဥသာကွယ်တော့ဘယ်တကမပိလားသမာဓိဋ္ဌိညာဝါနေမကရုံနိဗ္ဗာန်လည်းမရလားသို့သောဒီသမာဓိဋ္ဌိညာကိုရိုးသမာဓိညာလို့မဆိုပါနဲ့ဟုတ်လားအကြောင်းနှစ်ပါးကရုပ်အကျိုးတရားကနာယုတရားနဲ့ပိုင်းခြားသိတဲ့ဉာဏ်နာမရူပပရိစ္ဆေဒဉာဏ်ဘာဝိသုဒ္ဓိဖြစ်စေတဲ့ဉာဏ်ဒိဋ္ဌိဝိတ္တုဖြစ်စေတဲ့ဉာဏ်ဒိဋ္ဌိဝိတ္တုဖြစ်တော့အကျိုးတရားကအဘယ်တကမပိလားနာမရူပပရိစ္ဆေဒဉာဏ်ဝါနမကနောနိဗ္ဗာန်လည်းမရလားဒါအကျိုးတရားကကျေးဇူးများနေဖို့အကြောင်းမကသွားကြအောင်လို့မြင်သိတဲ့ဝိညာဉ်နဲ့ခန္ဓာလေးတွေတရားပြမကဖန်ဆင်းလို့ပေါ်သလားအာယုံတော်ရာတိဆိုယုံတစ်ပါးအကြောင်းတဲ့သမဖြစ်စေတာလားမြင်သိတဲ့ဝိညာဉ်နဲ့ခန္ဓာလေးတွေတကုချင်းတွေကဖန်ဆင်းလို့ပေါ်သလားအာယုံတော်ရာတိဆိုယုံတစ်ပါးအကြောင်းတဲ့သမဖြစ်စေတာလားမြင်သိတဲ့ဝိညာဉ်နဲ့ခန္ဓာလေးအလိုလိုပေါ်လာသလားအာယုံတော်ရာတိဆိုယုံတစ်ပါးအကြောင်းတဲ့သမဖြစ်စေတာလားတဲ့မြင်သိတိသောဝိညာဉ်နဲ့ခန္ဓာအကြောင်းမှန်ဝင်တော့ဘာသင်နေပါလိမ့်ကိုယ်မှာဘာညာရနေပါလိမ့်တဲ့ဝိသိကိစ္စဆိုတဲ့အကြောင်းတစ်ဘက်ကအဘယ်တကမပိလားသမာဓိဋ္ဌိဉာဏ်ရတော့အကြောင်းတစ်ဘက်ကနိဗ္ဗာန်လည်းမရလားသို့သောဒီသမာဓိဋ္ဌိဉာဏ်ကိုရိုးသမာဓိဋ္ဌိဉာဏ်လို့မဆိုပါနဲ့ခန္ဓာဖြစ်ကြောင်းပိုက်ချသိတဲ့ဉာဏ်ပစ္စယပရိက္ခာဉာဏ်ဘာဝိတ္တုဖြစ်နေကင်္ခာဝိဒါရဏဝိတ္တုဖြစ်သေးတဲ့ဉာဏ်ဒါဖြင့်မြင်သိပေါ်လို့မြင်သိပေါ်မှာသိလျာဒါသည်ညာဖြင့်ဉာဏ်ဝိတ္တုရိယဖြင့်နှမျိုးအင်္ဂါ၄ချက်နဲ့ပြည်စုံလို့ဒီဉာဏ်ပိုင်ရှင်ကိုသုလာသောတပန်လို့ခေါ်သည်သုလာသောတပန်ဘယ်လိုကျေးဇူးနဲ့အင်္ဂါ၃ချက်နဲ့ပြည်စုံသွားသည်လတ္တသာတော့ပါဏရမတတ္တရရသွားပါပြီဘာကြောင့်မသက်တာရတော့ဆိုနေအပက်လေးပါးပဲတဘောနဘောစေအေးရလို့တာရမတတ္တရရသေးတဲ့ဉာဏ်တော့လတ္တပရိထောတာရမ600တရားလေးရသွားပါပြီဒီဉာဏ်ပိုင်ခြင်းကနိဗ္ဗာန်တကားဝါမှာဉာဏ်ခြေစုံကြမိပြီဖြစ်တဲ့အတွက်တာရမလည်း600တရားရသွားပါပြီ
对吧？你也这个地个，灭多拉要下来，灭多个地拉要下来，西多比。这路里那这个马多的帮路，地方地呢，拉得来路，或者地年半天的苏拉多的帮路，可以。这包个包家啦。哎里嘛，马多的帮呢，地方地呢，拉得来路里，那拿上去。大嘞，碰见3年了，就在下嘛，来太要了嘞。为不得呢，你也听你讲这个说明哩，下辈子慢对不？这路里我那学那些罗便宜，一大人们出口些罗也教你嘛，闹白啊，这个叫嘛，不离些罗一点不哩，些罗一点教你太易他了，那么些不没跟些罗教太易他的感觉咯，些不没跟些罗一的，为不得呢，你也听你讲哈的，卡普呢，为不得呢，为不得呢讲的嘛，高中了。搞些茶米的，为不得那里阿头家到有一台诺地的，只要不明明下来，为不得那你啊，地边家明年有阿头家的，下来一路里一他那个，哎，你还来对要碰见下来那里，下路别慢对，别慢送到路没啊，所以那下来一多少，就得到这样事情那个，那下来一点晓得，这边人哪怕没路跑的，下来哎这个加米的，是我们那么地步的。古将来下了片的，为那个毛为那个，地毛不是个，早比好比下过没来吧的，等你给我谈下了，不，没对一下没对不，没对不变小的，不变小的，满那里为了要求毛谁为了没地步了，没地步不，都得天里别路地没来碰你啊，在路里，呢，趁那话碰你满里嘛，乌拉边边嘛，啥不的，人家好来看呀，人家来太漂亮。哎，为不得那你也的少，西路线，俺呢俺家吧，路人呢路家吧，没路人呢顾问比哇，如果这人来别家吧，哎路里太漂亮哦，办公那里地拉以后的下里的吧，哎，那这里别的，下路路人的少的，不家多的呀，我这嘛肩膀里吧的，下路人的少，西人呢，这边都地里的，还路上嘛路边嘛来着，满那里谈南呀这个，那去人上不内带不。等下早的吧，意思现在500亿，哎么，500亿都没许多，500亿的，我就现在弄的无问题么，都在年轮么，那路里，他边路什么，家里来干什么，碰见电话里用了，家里来比了么，比了哩，后嘛的看嘞，哎哩，500亿米年轮说这个，台湾嘛的看嘞，看那台呢，朋友台湾人没标不，抓把路人没飞考不。这路里都没也出来了嘛，别的嘞，包下了，这里弄嘛抓把包，这路里比了嘛，朋友才有，朋友的个是他家别的标了，哎年了，可嘛对不啦？他嘛没对不？大那里喊你别提你帮的，新片路的好，你好的朋友个，叫你们没你对帮的，这路里，这个俺路边的朋友不多，公家就帮下了嘛，别的家伙，那么哈，这个路，我多赚挂路。多对了，怕嘛一把家要那么糊了，可嘛俺不能话白牙的的不哩？当然，当然提高的下来一点嘛，怕嘛没得了，面子没了嘛，那没下不了嘛，面子没多加比白了，没得当然路别听了的，看俺不就别帮了，没说这个好办不啦了，这路里，没都为你嘛，其他不管了，我面子เอา嘛，没多没得的，阿木表的人，粗嘛没，粗嘛没，大米没，其他不管了。说嘛也大面积没也，我那边的都搞不定那边管了，阿爸的定看没，留抓表没，甩头看嘛不管了，甩头有甩头看也多么，他里面不头看也，所以你讲的我都不能弄不来，路的路，都没见到安了不，像路人早起把那边路让就他没慢慢骗的，老他们那叫的朋友比较多的呀，我是看不来转过，都骗那都是拉不来找不的。没对股票嘛，在路里，那朋友嘛，学姐看大那边下楼也现在在蹦的啊，西藏不着不着的，其他那个，那看平不着了，乌下楼嘛比着不，在路里，爱烧个哩，爱烧的把来说明个哩，除了多的帮的嘛，好多的帮的，地帮的呢，这啥里边面包就帮你来丢的，给你打白帮你来丢的，你那小多，这下先别他了个。马多的帮不过地的，天天的为地给他个，都没事的帮阿妹白皮的给都，都来嘞，都没事的帮他那个，
သစ္စာလေးပါမျက်မှောက်ပြုပုံချင်းတူကားစပြောမှာမဟာသောတပန်ပုဂ္ဂိုလ်သည်တဲ့သစ္စာလေးပါကိုအရိယမဉ္ဇဉ်ဖြင့်မျက်မှောက်ပြုပြီးကဲ့သို့သုလသောတပန်ပုဂ္ဂိုလ်သည်လည်းယုံနာဆိုတဲ့ဒုက္ခသစ္စာကို၎င်းယုံနာကလွဲပြီးကဒုက္ခသစ္စာပြောစရာမှမရှိတာကိုယုံနာဟုသောဒုက္ခသစ္စာသို့ဒုက္ခသစ္စာကို၎င်းအဝိဇ္ဇာတဏှာဟုသောသမုဒယသစ္စာကို၎င်းနောက်ကဒိဋ္ဌိဝိသုဒ္ဓိဉာဏ်ကင်္ခဝိရဝိသုဒ္ဓိဉာဏ်သူအဲ့လိုသုံးထားတယ်ခင်ဗျားတို့နားတဲ့အနေနဲ့ပြတော့နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိကဉာဏ်ဒီလောကီမကသစ္စာကို၎င်းသမုဒယနဲ့ဒုက္ခချုပ်ရနိရောဓသစ္စာကို၎င်းပစ္စုပ္ပန်ဉာဏ်ဖြင့်မျက်မှောက်ပြုသည်ဒါသစ္စာလေးပါမျက်မှောက်ပြုဖို့ညတူပုံမဟာသောတပန်ပုဂ္ဂိုလ်ဒီတဲ့သစ္စာလေးပါကိုအရိယမဲ့ဉာဏ်ဖြင့်မျက်မှောက်ပြုပြီးဒီကဲ့သို့သုလသောတပန်ဉာဏ်ပုဂ္ဂိုလ်သုလသောတပန်ပုဂ္ဂိုလ်သည်လည်းယုံနာဟုသောဒုက္ခသစ္စာကို၎င်းအဝိဇ္ဇာနဲ့တဏှာဟုသောသမုဒယသစ္စာကို၎င်းသမုဒယနဲ့ဒုက္ခချုပ်ငြိမ်းရာနိရောဓသစ္စာကို၎င်းသူ့လိုကတော့ဒိဋ္ဌိဝိသုဒ္ဓိဉာဏ်ကင်္ခဝိရဝိသုဒ္ဓိဉာဏ်အဲ့လိုသုံးတယ်အတူတူပါပဲခင်ဗျားတို့နားတယ်ဒီညာနဲ့ဟုတ်လားနာမရူပဘုန်းတို့ပြောလို့ကြတော့နာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိစ္ဆေဒဉာဏ်သောလောကီမကသစ္စာကို၎င်းပစ္စယကနာညာဖြင့်မျက်မှောက်ပြုသည်ဟောသစ္စာလေးပါမျက်မှောက်ပြုပြုံးခြင်းမျက်မှောက်ပြုပြုံးခြင်းဒုဘုံမဟာသောတပန်တို့နဲ့သုလသောတပန်ပုဂ္ဂိုလ်များဟုတ်လားသစ္စာလေးပါမျက်မှောက်ပြုပုံးခြင်းဒုဘုံဒီလိုမိတ်ထားပါနောက်တစ်ခါမဟာသောတပန်ပုဂ္ဂိုလ်သည်တဲ့သက္ကာရိနဝိသိဒိဋ္ဌိနဲ့ဝိသိကိစ္စကိုသမုစ္ဆရပဟာဖြင့်ပယ်ပြီးတကယ်လို့ကိရိတာပဲကတမျိုးတည်းမှမဟုတ်တာကိုအဲ့တော့တရင်ကဘာဟံကတမျိုးဝိကမ္မနဘာဟံကတမျိုးသမုစ္ဆရဘာဟံကတမျိုးဘာဟံဆိုတော့ပယ်တာပါပဲနော်တရင်ကဘာဟံဆိုတော့ဒါတခဏပယ်တာပေါ့ဝိကမ္မနဘာဟံဆိုတော့အကြာကြီးပယ်ထားတာပေါ့သမုစ္ဆရဘာဆိုတော့လုံးဝအမြင့်ပတ်ပယ်လိုက်ပြီပေါ့ဒီလိုတွေနောက်တစ်ခါပယ်ပြန်တော့လေကိရိတာဆိုတာကဝိတိတ်ကမကိလေသာကတမျိုးဝိတိတ်ကမကိလေသာကတမျိုးပရိယုဌာဏကိလေသာကတမျိုးအနုတ္တကိလေသာကတမျိုး၃မျိုးဒါကိလေသာ10ပါး14ပါး1500ကိလေသာတစ်ခုတိုင်းတစ်ခုတိုင်းမှာဟုတ်လားဝိတိတ်ကမကိလေသာပရိယုဌာဏကိလေသာအနုတ္တကိလေသာ၃မျိုးရှိတယ်အဲ့ဒါဝိတိတ်ကမကိလေသာတော့ဒါလွန်ကျူးတောင်းကြတဲ့ကိလေသာပေါ့ဒီလိုတွေပရိယုဌာဏကိလေသာတော့ထကြွတောင်းကြတဲ့ကိလေသာဒီပိရိအနုတ္တကိလေသာငုံနေတဲ့ကိလေသာအဲ့ဒါဘာနဲ့ဥပမာပေးဆိုတော့ရမ်းမိจิตကလေးဥပမာပေးထားတယ်ဆိုကြပါစို့ရမ်းမိจิตထဲမှာမိရှိတယ်လို့တော့မပြောနိုင်ဘူးလားသူဆိုမြင်ရပါသလားမမြင်ရတဲ့ကိလေသာပေါ့မမြင်ရတဲ့မိပေါ့ငုံနေတဲ့မိပေါ့ကဲမိจิตထံလေးထုတ်ပြီးတော့မှဘေးကဟိုမိจิตကလေးရမ်းဘေးကရမ်းအိမ်နေတဲ့ချစ်လက်တန်းမိတောက်မလာဘူးလားအဲ့ဒီတောက်လာတဲ့မိနဲ့ပရိယုဌာဏကိလေသာနဲ့တို့သည်ကဲအမိုက်ပုံတွေပဲရှုပ်လိုက်ကမလောင်ဘူးလားလောင်ပြီးတဲ့ဝိတိတ်ကမကိလေသာနဲ့တို့သည်ဒါလွန်ကျူးတဲ့ကိလေသာထကြွားတဲ့ကိလေသာငုံနေတဲ့ကိလေသာဒီလိုမိတ်ထားပါတပည့်တို့ဝိပဿနာအာထုနာဘယ်ကိလေသာပယ်လဲဗျာဟောလွန်ကျူးတဲ့ကိလေသာဟုတ်လားထကြွားတဲ့ကိလေသာဒီနှစ်ခုကိုပယ်သည်ဘယ်တော့ကြာပဲတရင်ကဘာအဖြစ်ပယ်သည်ဒီလိုတွေသောတပန်ကျတော့မဟာသောတပန်ပုဂ္ဂိုလ်ကျတော့ဒိဋ္ဌိနဲ့ဝိသိကသမုစ္ဆရဘာအဖြစ်ပယ်သည်ဒီလိုတွေအဲ့တော့ဘယ်လိုပဲဖြစ်ပယ်ပုံပယ်သီးတော့မတူနိုင်ဘူးလားကဲအဲ့ဒါလေးကြည်မဟာသောတပန်ပုဂ္ဂိုလ်သည်တဲ့ဒိဋ္ဌိနဲ့ဝိသိကိစ္စကိုသမုစ္ဆရဘာအဖြစ်ပယ်ပြီးတဲ့ကဲသို့သုလသောတပန်ပုဂ္ဂိုလ်သည်လေဟုတ်ပလားနာမရူပပရိစ္ဆေဒဉာဏ်ဖြင့်တက္ကာဒိဋ္ဌိကိုပစ္စယပရိကဉာဏ်ဖြင့်ဝိသိကိစ္စကိုတရင်ကဘာအဖြစ်ပယ်သည်ကဲကိလေသာပယ်ပုံညို့မတူဘူးလားသောတပန်သစ္စာမျက်မှောက်ပြုပုံညို့မတူဘူးလားခုကိလေသာပယ်ပုံညို့မတူဘူးလားဒီလိုသဘောပေါက်ထားပါနောက်တခါမဟာသောတပန်ပုဂ္ဂိုလ်သည်တဲ့မြဲသောဂတိလာရောက်ရရှိပြီးတဲ့ကဲသို့သူလသောတပန်ပုဂ္ဂိုလ်သည်လည်းလတ်ရတာသောပါရမတတ္တရသွားပါပြီဘာဖြစ်လို့တတ္တရတယ်လို့ဆိုနေအပေလေးပါးပြတဘောနဲ့ဘောစိတ်ရလို့ဘယ်တော့မှစိတ်မအေးခဲ့ရဘူးတဲ့အပေလေးပါးကိုတော့ဟိုအမိန်စာရီပြီးတဲ့မိန်ထားလိုက်တာတွေများတက်ကတိတန်းလန်ကြီးရှိနေမဲ့ဆိုရင်အပေမျိုးစစ်ကဝမ်းထဲမှာမိတောက်နေသည်အပေမိမငိမ့်ရသေးဘူးအပေမိမငိမ့်ရသေးလူဖြစ်ပြီးတော့လူဘူးတွေပဲနတ်ဖြစ်တော့နတ်ဘူးတွေပဲပြမဖြစ်လို့ပြမအပူကောင်းတွေပဲဒီလိုအေးလူတွေအေးလူနေရင်မရှိသေးဘူးဗော
ဒီမှာတရင်ငါလေးခင်ဗျအပင်မိခဏလေးငိမ့်နိုင်တယ်ဆိုလို့ချင်းဒါခဏလေးတော့အေးမြမှုမခံစားရဘူးလားဒီသဘောပဲအဲ့တော့သက်သာရသွားတာပေါ့သက်သာရသွားတော့ပေါ့ဒါမို့အဝိဇ္ဇငရဲကြီးဆိုတာကအင်္ဂါ၃ချက်နဲ့ပြည့်စုံလို့အဝိဇ္ဇလို့ခေါ်တာကိုဟုတ်ပလားတောက်နေငရဲမိလျံရဲ့အကြလာပြတော့ခြင်းမရှိကတမျိုးရှောက်ရှိတဲ့ငရဲသားတွေရဲ့အကြလာပြတော့ခြင်းကမရှိကခြင်းကတမျိုးဟိုဝါကြီးတောက်ထဲမှာမုံညက်တွေထောင်းသိထားပြီးတဲ့ကဲဆိုငရဲသူငရဲသားတွေပြည့်ညတ်တယ်ဆိုထားတာကိုနော်ခံစားတဲ့ငရဲဒုက္ခအကြလာပြတော့မရှိခြင်းတမျိုးအင်္ဂါ၃ချက်တဲ့ပြည်စုံလို့အဝိဇ္ဇငရဲလို့ခေါ်သည်ဒီလိုကြီးအဲ့တော့တစ်စက္ကန့်အပုံတသိမ်းမို့တပုံသားလေးတော့မှသက်သာရမရှိဘူးဆိုပဲဒီမှာခင်ဗျားတို့တက်ကလေးတွေငရဲမိဝိသိကိစ္စငရဲမိအခိုက်တန်နေသူလာတော့တယ်ဗာညငိမ့်တတ်နိုင်ပြီဆိုတော့အခိုက်တန်လေးအေးမြတဲ့အရသာလေးနဲ့သက်သာရမရပါဘူးလားအဲ့ဒါကိုသက်သာရလို့ဆိုတယ်နောက်ကဒီသူလာတော့တယ်ဗာညရထားတဲ့ပုဂ္ဂိုလ်များကနိဗ္ဗာန်တကားပေါ်မှာညခြေသုံးရမိနေပါပြီအဲ့ဒါကြတော့ပရိသောမတရားနားလေတဲ့ကြိုးကြည့်သူကိုမျိုးတွေကနောက်ဆုံးနံပါတ်9အင်္ဂါနဲ့သွားညီညွတ်တယ်အမတဒေါရအာဟိတတိတိ EDB ပဋိသုံးပါးတရားနားလည်တဲ့ပုဂ္ဂိုလ်များခန္ဓာပဋိသုံးပါးတရားနားလည်တဲ့ပုဂ္ဂိုလ်များသည်နိဗ္ဗာန်တကားပေါ်မှာဉာဏ်ခြေသုံးရပြီနေပါပြီဒီလိုဆိုရတယ်အခုပဋိသုံးပါးတရားနားလည်လိုက်တော့ဟုတ်ပလားအကြောင်းတရားအကျိုးတရားနားလည်လိုက်တော့အကျိုးတရားတွေမှာပုဂ္ဂိုလ်သတ္တဝါမပါတော့ကျတော့နာမရူပပရိစ္ဆေဒဉာဏ်နာယုတရားနဲ့ပိုင်ရသေးတယ်ဉာဏ်နာမရူပပရိစ္ဆေဒဉာဏ်ဘာဝိသုဒ္ဓိဖြစ်နေနောက်ခန္ဓာဖြစ်ကြောင်းပိုက်ကြသေးတဲ့ဉာဏ်ပစ္စယပရိက္ခဉာဏ်ဘာဝိသုဒ္ဓိဖြစ်နေဒါပေမဲ့ဒီဉာဏ်ပိုင်ခြင်းကနိဗ္ဗာန်တကားဝဉာဏ်ခြေစုံရပြီနေပြီလို့မဆိုနိုင်ဘူးလားဒိဋ္ဌိတဲ့ဝိသိကိစ္စပယ်ခွာပြီးတဲ့အတွက်သာတော်မှာသက်သာရသွားပါပြီနောက်တော့နိဗ္ဗာန်ဒီသူလာသောတပန်ဉာဏ်ပိုင်မင်းကိုယ်တဏ္ဍမှာသိမ့်မိုက်မိတဲ့အတွက်နိဗ္ဗာန်တကားဝမှာဉာဏ်ခြေစုံရပြီနေပါပြီဒီလိုဒီဒါပေမဲ့နိဗ္ဗာန်တကားဝလည်းဉာဏ်ခြေစုံရပြီတဲ့အပယ်လေးပါးပြည့်လည်းတဘောနဲ့စိတ်အေးရပြီးတော့ဒီဉာဏ်ပိုင်ရှင်ကဘယ်လိုလုပ်ပြီးဂတိလွဲမတဲ့ရှိအောင်မလဲအနိယတဂရိကောလို့ခေါ်သည်ဒီလိုဒီအဲ့တော့ခင်ဗျားတို့ကိုလိုက်စားတာလေးကကိုနာကြတာလေးကဘလောက်မှပင်မဆင်းရတာမဟုတ်ဘူးရလက်တဲ့ကြိုးကြီးသူတွေကဒါအာမထုတ်ရသေးဘူးနော်ခန္ဓာပဋိသလောတရားနားလဲကမြန်နဲ့ဟုတ်လားနှစ်ညာကပိုင်မရမနေဘူးလားဒီနှစ်ညာရထားတယ်ရပြီးတော့မှဟုတ်လားခင်ဗျားတို့ဉာဏ်စဉ်အစင်းနဲ့တက်အားထုတ်ရမှာဒီလိုဒီနှစ်ညာကခန္ဓာပဋိသလောသမုပ္ပါနားလဲမှရနေတဲ့နှစ်ညာအဲ့ဒီဉာဏ်အခြေခံပြီးတော့မှဝိပဿနာသာသမ္မတနာဉာဏ်ကခန္ဓာတွင်းလှည့်ပြီးတော့ဉာဏ်နဲ့သုံးသပ်ရမှာကိုဟုတ်ပလားခန္ဓာကဘယ်သဘောတွေပြောနေပါလဲဘယ်ပုံစံနေပြနေပါလဲဘယ်လိုတွေဆိုနေပါလဲသုံးသပ်တဲ့ဉာဏ်ကိုသမ္မတနာဉာဏ်လို့ခေါ်သည်ဒီလိုဒီအဲ့တော့သမ္မတနာဉာဏ်နဲ့သုံးသပ်တော့အဖြစ်ပြက်တွေဉာဏ်နဲ့အမြင်ချင်းတော့ဥရိယဝေဉာဏ်ခေါ်တာပေါ့နောက်ကျဉာဏ်ကရေးကြတာကအဖြစ်ကောမြင်မြင်အပြက်ကြီးမြင်တော့ဘင်္ဂဉာဏ်လို့ခေါ်သည်အဲ့ဉာဏ်သုံးပါးကိုကြည့်လို့ရှင်ဆရာတော်ဘုရားကြီးကယထာဘုရားဉာဏ်လို့ပေါင်းလိုက်သည်ဘုရားကလည်းပေါင်းထားသည်နောက်တခါဘေးသိနေလို့ထင်လာတဲ့ဉာဏ်တက်မဲ့တပြက်နဲ့တက်ဘေးသိနေတာဘာလို့ထင်လာတဲ့ဉာဏ်ဘယဉာဏ်တက်မဲ့အပြစ်သိနေတာဘာလို့ထင်လာတဲ့ဉာဏ်အာဒီနဝဉာဏ်ဒီဖြစ်ပျက်တွေကြည့်နေမှပြင်းမှုညှိငွေတဲ့ဉာဏ်နိဗ္ဗာန်ဉာဏ်အဲ့သုံးဉာဏ်ကိုပေါက်လိုက်တော့နိဗ္ဗာန်ဉာဏ်လို့ခေါ်သည်တော့ဖြစ်ပျက်မြောင်ယူယထာဘုဒ္ဓဉာဏ်ဖြစ်ပျက်မုံအောင်ယူနိဗ္ဗာန်ဉာဏ်ပြီးတော့မှသင်္ခါရဖြစ်ပျက်နယ်ပယ်ကသင်္ခါရနယ်ပယ်ကလွတ်မြောက်ခြင်းတဲ့ဉာဏ်မုံစိတုကမြဒါဉာဏ်ဒီလိုတွေလွတ်မြောက်ခြင်းပဲလွတ်မြောက်ခြင်းညာပဲလွတ်မြောက်လောက်ဉာဏ်ကမရင်ကျက်တဲ့အတွက်ဖြစ်ပျက်အနိစ္စကိုပဲဝိပဿနာနဲ့ပြန်လို့ရှုပွားနေရတဲ့ဉာဏ်ပဋိသင်္ခါဉာဏ်ဒီလိုတွေပဋိသင်္ခါဉာဏ်ပြီးတော့မင်းဖြစ်ခြင်းလို့ပြည့်စင်တော့ပြက်လိုက်တန်းกว่าဆိုမှဥပိ္ပခာသဘောနဲ့လိလူရှိပြီးတော့အထုံတဲ့ဉာဏ်သင်္ခါရုပ္ပခာဉာဏ်သင်္ခါရတွေကအနိစ္စတွေကိုလိလူရှုပြီးကြလားအထုံတဲ့ဉာဏ်သင်္ခါရုပ္ပခာဉာဏ်ပြီးတော့မှပရိကံဟုတ်ပလားဥပဇာအနုလုံဒါကဝိသီ၃ချက်အဲ့ဒါကအနုလောမဉာဏ်လို့ခေါ်သည်သူကအောက်ဉာဏ်နေနဲ့လျော်တယ်ပြီးတော့မှကုတ္တရုဉာဏ်အဲ့ဒါဉာဏ်ကတော့လောကီတွေပဲရှိသေးတယ်သို့တော့ဖြစ်ပျက်ကိုကြောခိုင်းလိုက်ပြီမဖြစ်မြစ်တဲ့နိဗ္ဗာန်ဘက်ကိုမျက်မှောက်ပြုလိုက်ပြီနိဗ္ဗာန်ကိုလှမ်းကြည့်လိုက်ပြီပြောကြပါလို့လေဖြစ်ပျက်တွေကိုကြောခိုင်းလိုက်ပြီမဖြစ်မြစ်တဲ့နိဗ္ဗာန်ကိုလှမ်းပြီးတော့ကြည့်လိုက်ပြီသို့တော့ဉာဏ်ကလောကီနေလည်းရှိသေးတယ်ဒီလိုတွေအဲ့တော့ကုတ္တရုဉာဏ်လို့ခေါ်သည်ပြီးတော့မှသောတပတိမေဉာဏ်တစ်ကြိမ်ပဲနှစ်ကြိမ်ပဲဖြေဥထောင်းတာပြီမက္ကပညာတက္ကိမတတစ်ကြိမ်ပဲ
ပြီးတော့မှညံထက်တဲ့ပုဂ္ဂိုလ်စဉ်ဖိုးညံက3ကြိမ်ညံနှုတ်တဲ့ပုဂ္ဂိုလ်2ကြိမ်ပြီးတော့မှပိဿဝကဏညံအကြိမ်များသွားဒါညံစဉ်ခေါ်တာပါပဲအဲ့တော့ဒီနာမရူပပရိစ္ဆေဒဉာဏ်နဲ့ပိဿပရိကဉာဏ်ကဒီဉာဏ်ကခန္ဓာပရိသသုံးပါးနားလည်မှရတဲ့ဉာဏ်ပြီးတော့မှပဲဒီဉာဏ်စဉ်နဲ့သွားမှာသူဉာဏ်စဉ်ဆိုပေမဲ့လည်းဟုတ်ပလားဉာဏ်စဉ်ဆိုပေမဲ့လည်းဒီသမ္မပဒဉာဏ်5ပါးပြောင်းအာထောရဖြစ်ပြမြင်တဲ့ဉာဏ်ကြတော့မဂ္ဂင်က5ပါးပဲရှိသေးသည်အပြည့်မြင်တဲ့ဉာဏ်လည်းမဂ္ဂင်ကတော့5ပါးပဲနောက်ကဘေးသိတယ်လို့ထင်တဲ့ဉာဏ်လည်းမဂ္ဂင်ကတော့5ပါးပဲအပြစ်သိတယ်လို့ထင်တဲ့ဉာဏ်လည်းမဂ္ဂင်ကတော့5ပါးပဲပြင်မုံကြီးခွေးတဲ့ဉာဏ်လည်းမဂ္ဂင်ကတော့5ပါးပဲနောက်ကမုံသီတုကမြတ်ဉာဏ်ဆိုလည်းမဂ္ဂင်ကတော့ညာ5ပါးပဲသို့သောရှင်း5ပါးနဲ့နောက်5ပါးနဲ့နှုတ်နာနဲ့ထက်တာနဲ့နှုတာနဲ့ရင့်တာနဲ့မခြားနာဘူးလားနှုတ်ရကထက်သွားတာကိုနှုရကရင့်သွားတော့ဉာဏ်နဲ့တက်သည်လို့ခေါ်သည်နောက်ကပဋိသင်္ခါဉာဏ်လည်းမဂ္ဂင်ကတော့5ပါးပဲရှိသေးတယ်6ပါးဖြစ်မလာသေးဘူးနော်သင်္ခါရုပ္ပကဉာဏ်လည်း5ပါးပဲရှိသေးတယ်အနုလောမဉာဏ်လည်း5ပါးပဲရှိသေးတယ်ကုတ္တဘဉာဏ်တော့5ပါးဒီကျမှ7ပါးပြေးသွားတာ7ပါးပြီးတော့လောကီဘက်ကလွန်မြောက်သွားပါပြီလောကုတ္တရာဘက်ကိုအကျုံးဝင်သွားပါပြီပုထုဇဉ်ဂတိကပုထုဇဉ်အနွယ်ဆက်ပြတ်သွားပါပြီအရိယာမဲ့ဘုံကိုဟုတ်လားတက်အရိယာစကတက်လန်းသွားပါပြီဒီနည်းနဲ့အာထုတ်ကြမှာဒီနည်းနဲ့အာထုတ်ကြမှာသဘောကောက်ပေါက်ကြလားဒါပြင်ခါတို့ဒီနာမရူပပရိစ္ဆေဉာဏ်ပိဿပရိက္ခဉာဏ်ဆိုရက်မဲ့ဖို့မေတ္တာဖို့ဒိဋ္ဌိကိုဒိဋ္ဌိနဲ့ဝီသီကအတိနဲ့မဖဲခွာမထားပါပဲနဲ့ဝိပဿနာအလုပ်အာထုတ်နေမယ်ဆိုရင်ဘယ်လိုလုပ်ဒီကလာပန်းနဲ့ရောက်ကြမြင်တော့မတယ်လေဒီလိုခမည်းစနစ်တကျနားလည်ပါစေဒါလေးသဘောပေါက်သွားပြီနော်ဒါပြီကိုယ်တန်မှာမြင်နိုင်ကြားတယ်ဟုတ်လားနားနိုင်မိုးတယ်စားတယ်တောက်တယ်တူတဲ့ကြံကြားနေစီတိုင်းဟုတ်လားမြင်စိတ်ကလေးပဲဟုတ်လားနာညုတ်တရားလေးပဲမြင်တဲ့ခန္ဓာလေးပဲမြင်တဲ့ခန္ဓာ၅ပါးလေးပဲကြားတဲ့ရုပ်နာလေးပဲကြားတဲ့ခန္ဓာ၅ပါးပဲကြားစိတ်ကလေးပဲဘယ်လိုပဲဆိုင်မှုဆွဲနေနေဟုတ်ပလားအဲ့တော့ဒီတိုင်းအမှန်ကဒီဉာဏ်နေပိုင်းနေတာပဲဒီခန္ဓာမဲ့သက်ကာယတရားကြီးတွေပဲသက်ကာယဘာမှပြည့်မရှိဘူးနော်ဒီခန္ဓာသက်ကာယကိုပုဂ္ဂိုလ်သတ္တဝါအယူမှားတယ်ဒီဒိဋ္ဌိကြောင့်အပြစ်ရှိရတာကိုခုအပြစ်ပေးတဲ့ဒိဋ္ဌိကိုသူတော်ကောင်းဉာဏ်နဲ့ဖယ်ခွာချတော့ပဋိသမတရားနားလည်ဉာဏ်နဲ့ဖယ်ခွာချတော့ဒီဒုက္ခပေးတဲ့ဉာဏ်ကကိုယ်နာမှာမကတ်တယ်ဘယ်လိုလုပ်ပြီးကဒီဉာဏ်ပိုင်ခြင်းကအပယ်လေးပါရောက်တယ်မြင်တော်မယ်လေဒီလိုဘောပေါက်တာပါဒါပေမဲ့ဆရာတို့ဟုတ်ပလားနာမနာယုတ်တရားနဲ့ပိုက်ကြသေးတယ်ညာနာမရူပပရိသေတဲ့ညာဒိဋ္ဌိဝိသုဒ္ဓိဖြစ်သေးတဲ့ညာဒီကခန္ဓာဖြစ်ကြောင်းပိုက်ကြသေးတယ်ညာပိစ္ဆာပရိကညာကင်္ခဝိဒနာဝိသုဒ္ဓိဖြစ်သေးတဲ့ညာဒါပေမဲ့ကင်္ခဝိဒနာဝိသုဒ္ဓိဖြစ်တော့အကြောင်းတစ်ဘက်ကဘယ်တကားမပိလားပိစ္ဆာပရိကညာခန္ဓာဖြစ်ကြောင်းပိုက်ကြသေးတယ်ပိစ္ဆာပရိကညာကျတော့အကြောင်းတစ်ဘက်ကနိဗ္ဗာန်လည်းမရလားဒီကနာမရူပပရိသေတဲ့ညာဟုတ်ပလားနာမရူပပရိသေတဲ့ညာတော့ဒီမှာဒိဋ္ဌိဝိသုဒ္ဓိဖြစ်တော့အကျိုးတစ်ဘက်ကဘယ်တကားမပိလားနာမရူပပရိစ္ဆေဉာဏ်ဝါနမကိနောနိဗ္ဗာန်လည်းမရလားတဲ့မြင်တိုင်းကြားတယ်ဟုတ်လားနားနိုင်မိုးတဲ့စားလဲသွားတယ်ညာမြင့်နဲ့ညာဝိသုဒ္ဓရဲ့နဲ့မျိုးအင်္ဂါလေးနဲ့ပြည်စုံနေလို့ဒီညာပိုင်ရှင်တို့သုလာသောတပန်လို့ခေါ်သည်သဘောကောပေါက်ကြပါလားကဲအချိန်စီးပြီးနားနေပိုင်းတရားတော်ကြပါအောင်စို့